ေစုတော်အစုံဂုံတော်အနန္တနှင့်ပြည့်စုံတော်မူသောရှင်တော်မြတ်ဖရာအားပနာယိုကျိုးလက်ဆောင်မိုး၍ရှ िख ိုးဥခိုက်ပြီးဖရာသားတော်ကြီးအစ်စ်ဖြစ်သွားတော်မူသောကျေးဇူးတော်ရှင်အကမဟာပန္တိတမုဂုတ်ဆရာတော်ဖရာကြီး၏ကျေးဇူးတော်ဂုံတော်ညံတော်တို့ကိုအမြဲထာဝရဥထိတ်မှထားပြီးဆရာတော်ဖရာကြီးမှပိဋကတ်သုံးပုံကိုမှုနောက်၆ချာအနစ်သားထုတ်ပြီးခန္ဓာဉာဏ်ရောက်သဘောပေါက်ပါစေခြင်းငါဖရာအာဘောကြဆုံးမဟောကြားသွားတော်မူတဲ့ဥပါနိတ္တအတိုင်းကျေးဇူးရှင်မဟာကမ္မဌာနာသရိယဆရာတော်ဥတုမနဤနိပေညွန်ကြာဆိုဆုံးမထားသည့်အတိုင်းဦးဇင်းတို့လိလထားသလောက်ကြိုးစားထားသလောက်ဉာဏ်ရောက်သလောက်ကိုသူတော်ကောင်းအပေါင်းတို့အားကျေးဇူးပြုသွားပါမယ်ငါသည်မုတ်ချတေရမည်သုံးောက်ပွားကြပါမောချာတိယာမိအချိန်ပိုင်းနာလိုတော်သည်အသေးမူမီယံဥမတော်တော်မီသာတိမောချာတိယာမိအချိန်ပိုင်းနာလိုတော်သည်အသေးမူမီယံဥမတော်တော်မီသာတိမောချတိယာမိအချိန်ပိုင်းနာလိုတော်သည်အသေးမူမီညာဥမတော်တော်မီယနေ့သာသနာတော်နှစ်2562ခုကောဇာတက္ကရေ1380ပြည့်နှစ်သတင်းကြိုလဆုပ်၄ရက်2018ခုနှစ်အောက်တိုဘာ28ရက်တနင်္ဂနွေနေ့ကျေးဇူးတော်ရှင်အကမဟာပန္တိတမုဂုတ်ဆရာတော်ဖရာကြီးဤတရားဌာနစကိုင်းတောင်ယိုသီရိသူမနာကျောင်းမုဂုတ်ဝိပဿနာမဂ္ဂင်ဓမ္မရိပ်သာကြီးအတွင်၌96ကျိန်မြောက်ဆယ်ရက်တနိုင်ကျင်းပအပ်သောသတင်းကြိုကာလတရားစခန်းပွဲကြီးဤဆယ်ရက်မြောက်လာသောနေ့နနပိုင်းပဋိစ္စသမုပ္ပါသင်္နန်တရားတော်တို့ကိုဟောကြားရာ၌အနန္တဂုံဤကျေးဇူးရှင်များဖြစ်ကြကုန်သောဖရာအမျက်ဆုံးယရဏတရားအမျက်ဆုံးယရဏတန်ခါအမျက်ဆုံးယရဏဤယရဏမြတ်သုံးပါးတို့နှင့်တကွာအမိယဖဆရာသမားတို့ဤတိလာဂုံတမာတိဂုံပညာဂုံတို့ကိုပူဇော်ကျေးဇူးဆက်သောအနေအချင်း၎င်းဦးစင်းဤမြတ်မောသူတရားနာကြွရောက်လာကြကုန်သောတန်တရာဤဆွေတော်မျိုးတော်များဖြစ်ကြသည့်ယောဂီအပေါင်းသူတော်ကောင်းတို့အားကျေးဇူးဆက်သောအနေအချင်းဟောကြားသွားပါမည်သူတော်ကောင်းအပေါင်းတို့ကလည်းမမေ့မလျော့မပေါ်မဆတော့တတိတရားကိုလက်ကင်ထားပြီးတကားလားမယုံမလျော့သောဇွဲလုံးလဝိရိယတို့ဖြင့်အာယုံတစ်ပါးစိတ်မသွားပဲဦးဇင်းတို့ဟောကြားပြသမဲ့တစ္ဆာတရားများကိုနားလဲနားနိုင်ကြပါစေနားတဲ့အတိုင်းလဲသိကြပါစေသိတဲ့အတိုင်းလဲဒီတဘဝဒီတခန္ဓာမစွန့်ခင်ချိန်လေးတွင်းမှာကိုဒုက္ခကိုလက်စသိမ့်နိုင်အောင်အသေးမဥခင်ညံဥအောင်ကြင်ကြံကြိုးကုပ်ပွားများအားထုတ်နိုင်ကြပါစေလို့ရှေးဥစွာမြတ်တာနဲ့တိုက်တွန်းလိုက်ပါလေ။ကဲပြည့်စုံလုံလောက်တဲ့ဆူလာသောတာပန်ညာလေးကိုအမေးဖြေပြုကြရင်းမြတ်စွာဘုရားဤသာသနာတော်ကိုပူဇော်ကြအောင်ဆို။အဝိဇ္ဇာဆိုတာဘာမသိတဲ့တရားပါလေ။အဲ့ဒီတစ္ဆာမသိတဲ့အဝိဇ္ဇာရှိရင်ဘာတွေအာထုတ်မှာပါလေ။ပြုပြင်မှုသင်္ခါရအာထုတ်သည်ပြုပြင်မှုသင်္ခါရဘာကြောင့်အာထုတ်ပါလေ။သစ္စာမသိတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအထုတ်သည်ကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရအထုတ်ရင်းပါ၏အကျိုးပေးမှာပါလေခန္ဓာ၅ပါးယုံနံတရားအကျိုးပေးသည်ခန္ဓာ၅ပါးယုံနံတရားကြီးသည်ဘယ်တွယ်ကြောင့်အကျိုးပေးရတာပါလေပြုပြင်မှုသင်္ခါရအထုတ်လို့ပြုပြင်မှုသင်္ခါရကလည်းဘာကြောင့်အထုတ်ပါလေဟုတ်ပြီတစ္ဆာမသိတဲ့ဝိဇ္ဇာဆိုတာကဟောဒီခန္ဓာ၅ပါးယုံနံတရားကြီးကဘာတစ္ဆာဒုက္ခတစ္ဆာ
မတီးခဲ့တာကဝိဇ္ဇာပါဗျ။အဲ့ဒီလိုတစ္ဆာမတီးတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအာထုတ်တယ်ပြုပြင်မှုသင်္ခါရအာထုတ်ခြင်းကြောင့်ခန္ဓာ၅ပါးယုံနံတရားအကျိုးပေးတယ်ကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယခန္ဓာ၅ပါးမိဂွန်းလေးတွေဖြေပါခန္ဓာ၅ပါးယုံနံတရားကြီးသည်တရားပြမာတွေဖြန့်စင်းလို့ပေါ်လာတာလားအဝိဇ္ဇာသင်္ခါရကဖြစ်စေတာလားအဝိဇ္ဇာသင်္ခါရကဖြစ်စေတာပါဗျာခန္ဓာ၅ပါးယုံနံတရားကြီးသည်တကုရှင်တွေဖြန့်စင်းလို့ပေါ်လာတာလားအဝိဇ္ဇာသင်္ခါရကဖြစ်စေတာလားအဝိဇ္ဇာသင်္ခါရကဖြစ်စေတာပါဗျာခန္ဓာ၅ပါးယုံနံတရားကြီးသည်အလိုလိုပေါ်လာတာလားအဝိဇ္ဇာသင်္ခါရကဖြစ်စေတာလားအဝိဇ္ဇာသင်္ခါရခန္ဓာ၅ပါးယုံနံတရားကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်သည်ဘသူတွေပါလဲအဝိဇ္ဇာသင်္ခါရသည်ဘာကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်ပါလဲဒါဖြင့်ခန္ဓာဖြစ်ကြောင်းအမှန်သိတော့ဘာစင်ရမှာပါလဲဒီစီကိစ္စစင်သည်တန်တရားစင်မိဂုံးလေးတွေဆက်ဖြေပါအဝိဇ္ဇာသင်္ခါရကဖြစ်စေတာသည်ငါသူတစ်ပါးတွေလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဗျာအဝိဇ္ဇာသင်္ခါရကဖြစ်စေတာသည်ယောက်ျားမိန်းမတွေလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဗျာအဝိဇ္ဇာသင်္ခါရကဖြစ်စေတာသည်ပုဂ္ဂိုလ်တ attva တွေလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဗျာအဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ခန္ဓာ၅ပါးယုံနံတရားထဲမှာပုဂ္ဂိုလ်တ attva ငါသူတစ်ပါးယောက်ျားမိန်းမပါပါရဲ့လားခန္ဓာဖြစ်ကြတဲ့မှာပုဂ္ဂိုလ်တ attva ငါသူတစ်ပါးယောက်ျားမိန်းမမပါတာသဘောကြတော့ဗာဒိဋ္ဌိပြုတ်ခန္ဓာဖြစ်ကြောင်းဉာဏ်ရှင်းခဲ့တော့ငါပါစင်ဒါဖြင့်ခန္ဓာဖြစ်ကြောင်းတဲ့ခန္ဓာဖြစ်ကြလို့ခေါ်တဲ့ပရိစ္ဆသမုပ္ပါဒ်ကိုနားလည်လိုက်ရတာသည်ဘာပြုတ်၍ဘာစင်နေပါလဲတက္ကာယဒိဋ္ဌိလည်းပြုတ်တယ်ဝိသိကိစ္စလည်းစင်တယ်သောသောဟောဒီခန္ဓာဖြစ်ကြောင်းတရားတွေဘေကာလာတုံးကမြန်အာထုတ်ခဲ့ပါလေအကျိုးတရားတွေဖြစ်အာထုတ်ခဲ့သလားအကြောင်းတရားတွေဖြစ်အာထုတ်ခဲ့သလားဒါဖြင့်လွန်လေပြီးသောအတိတ်ကာလာတုံးကအဝိဇ္ဇာသင်္ခါရတည်းဟုသောအတိတ်အကြောင်းတရားတွေအာထုတ်ခဲ့တဲ့အဟောင်းခန္ဓာကြီးအခုပဲရောက်သွားပြီတဲ့တော့ထုတ်ပြက်ခဲ့ပြီး꽌လွန်ခဲ့ပြီးတည်ကြည်ခဲ့ပြီးခိုင်မြဲလို့လားမခိုင်မြဲလို့လားမခိုင်မြဲပါဗျာဒါဖြင့်အတိတ်အကြောင်းတရားနှစ်ပါးအာထုတ်ခဲ့တဲ့အဟောင်းခန္ဓာကြီးမခိုင်မြဲတဲ့သဘောရှိလို့ထုတ်ပြက်꽌လွန်တည်ကြည်ခဲ့တာသဘောကျရင်ခိုင်တယ်မြဲတယ်လို့အယူမှားတယ်ဗာဒိဋ္ဌိပြုတ်ရမှာပါလေတတရဒိဋ္ဌိပြုတ်တယ်သို့တော့အဟောင်းခန္ဓာကြီးသည်မခိုင်မြဲတဲ့သဘောရှိလို့ထုတ်ပြက်꽌လွန်တည်ကြည်ခဲ့ညာတော်လေတည်ပြီးတော့ပြတ်ထွက်သွားသလားသူချုပ်ပြက်သေးဝဲဝင်တဲ့နေရာမှာသူနဲ့အလားတူနောက်ထပ်အသိခန္ဓာထင်ရှားပေါ်စေဖို့အရေးအဝိဇ္ဇာသင်္ခါရာတိဟူသောအကြောင်းမျိုးစိတ်အပြင်ကျေးဇူးပြုထားခဲ့လေသလားအကြောင်းမျိုးစိတ်အပြင်အကြောင်းမျိုးစိတ်အပြင်ကျေးဇူးပြုထားခဲ့တာကိုသဘောကျရင်သိရင်ပြတ်တာပါပဲလို့အယူမှားတယ်ဗာဒိဋ္ဌိပြုတ်ဩစေတာဒိဋ္ဌိပြုတ်တယ်ဒါဟာအဟောင်းခန္ဓာအကြောင်းခန္ဓာအတိတ်ခန္ဓာအပြည့်ခန္ဓာဘက်ကဒိဋ္ဌိဖြုတ်ပြတဲ့ဤလိုအောက်မေ့ထားပါယခုဘေကာလမှာဘေခန္ဓာနဲ့မြတ်အတူနေကြပါလေဒါဖြင့်ယခုဖြစ်စေပိစုတ်ပံကာလမှာပိစုတ်ပံအကျိုးတလွားဖြစ်နေအတူနေကြတဲ့ဟောဒီအတိတ်ခန္ဓာကြီးကလည်းအလိုလိုပေါ်လာတာလားချုပ်ပြဲ့ွယ်လွန်ခဲ့ပြီးဖြစ်တဲ့အဟောင်းခန္ဓာရဲ့အကြောင်းမကင်သောအပြင်ပေါ်ရတဲ့အကျိုးတရားတွေလားအကြောင်းမကင်သောအပြင်ပေါ်ရတဲ့အကျိုးတရားတွေပါဗျာ။ဒါဖြင့်ဟောဒီအတိတ်ခန္ဓာနဲ့ချုပ်ပြက်ကွယ်လွန်ခဲ့ပြီးဖြစ်တဲ့အဟောင်းခန္ဓာတို့သည်ကြောင်းကျိုးအပြင်ပြတ်နေသလားကြောင်းကျိုးအပြင်ဆက်နေသလားကြောင်းကျိုးအပြင်ဆက်နေပါဗျာ။ကြောင်းကျိုးအပြင်ဆက်နေတာကိုသဘောကျရင်ကြောင်းကျိုးပြတ်တာပါပဲလို့အယူမှားတယ်ဗာဒိဋ္ဌိပြုတ်ဩစေတာဒိဋ္ဌိပြုတ်တယ်သို့တော်ဟောဒီအတိတ်ခန္ဓာနောက်ကိုတော့ချုပ်ပြက်ကွယ်လွန်ခဲ့ပြီဖြစ်တဲ့အဟောင်းခန္ဓာကြီးသည်တဇိုးတစီတဒိုတတတပိုင်းတစတမုံတမွားလိုက်လာနိုင်ရဲ့လားပူလာနိုင်ရဲ့လားပြောင်းလာနိုင်ရဲ့လားဒါဖြင့်အတိတ်ခန္ဓာနောက်ကိုဘယ်အဟောင်းခန္ဓာမှမလိုက်နိုင်တာသဘောကျရင်ခ
န္ဓာလိုက်နေတာပါပဲလို့ယူမတဲ့ဗာဒိဋ္ဌိပြုတ်တတ္တရာဒိဋ္ဌိပြုတ်တယ်ဘေဘဝဘေကာလထဲမှာမှပုဂ္ဂိုလ်တတ္တဝါမပါတာသဘောကြတော့ဗာဒိဋ္ဌိပြုတ်အကြောင်းမပြတ်လို့အကျိုးပေးတိခန္ဓာထင်ရှားပေါ်တာသဘောကြတော့ဗာဒိဋ္ဌိပြုတ်ဒါဆိုရင်အဖြစ်ကိုမြင်ရင်ဗာဒိဋ္ဌိပြုတ်ပြက်ကိုမြင်တော့ဗာဒိဋ္ဌိပြုတ်ဘယ်ဖြစ်ပြက်ထဲမှာမှပုဂ္ဂိုလ်တ attva မပါတာသဘောကြတော့ဗာဒိဋ္ဌိပြုတ်ဒါဟာတခြားလားသုလသောတာပန်ညာမဲလားဘာကြောင့်သုလသောတာပန်လို့ခေါ်သလဲဆိုရင်သုလအငယ်စာသောတာပန်နာဆိုတာကအပေမရောက်ကောင်းတဲ့သူဟုတ်ကဲ့လားဘလောက်အပေမရောက်ကောင်းတဲ့ဆိုဒီညာလေးမပြောက်မပြက်ဘူးဆိုဒုတိယဘဝမှာအပေရောက်ကြမှာလားအပေမရောက်ကြတော့ဘူးလားအပေတကားပိတ်စီတာတခြားလားဒီတော့ဒီဝိပဿနာဉာဏ်မဲလားဗျာပါဆိုသူတော်ကောင်းတို့တွေမပိုင်ဘူးလားပိုင်သွားပြီလားပိုင်သွားပြီဒီသုလသောတာပန်ဉာဏ်နဲ့မှဉာဏ်အပြည့်ဗဒဉာဏ်ပါဟိုတာလူခေါ်ခြင်းစရာမကောင်းလားကောင်းလားသူတော်ကောင်းတို့ရောက်လာကစားလုံးကဗဒဉာဏ်ပါလဲလို့ပြောတဲ့ခါကျမျက်လုံးလေးကလေးကလေးနဲ့မကြည့်လားကြည့်လားအခုကျတော့တော့ဦးစင်းတော်မှခွက်လေးမကန်ရတယ်ဖြေဖို့ရအစင်သေးမဖြစ်ဘူးလားဖြစ်လားကားများဟာသွေးချက်မှန်တဲ့ခါကျတော့မထက်ဘူးလားထက်လာလားတရက်ကိုဘယ်နှကြိမ်သွေးသုံးကြိမ်ညာတပရိညာနဲ့လေတိရဒပရိညာပွားမှုနဲ့ကျတော့နော်တရက်ကိုဘယ်နှကြိမ်သွေးဘယ်နှကြိမ်တရားထိုင်ရလဲဘယ်နှကြိမ်တရားထိုင်ခင်ဗျားတို့ကလည်းလေစစ်စစ်ပေါ့ပေါ့မွေးလိုက်နားမှတိတ်မကြလို့မှမေးယူရဲဆိုမာနတွေကလည်းကြီးလိုက်ကြတာဘယ်နှကြိမ်တရားထိုင်လေးကြိမ်လားသုံးကြိမ်လားလေးချိန်လေးဒါဆိုရင်လေးချိန်ကတော့ပွားမှုနဲ့ညံသားတွေမသွေးဘူးလားသွေးလားသွေးတဲ့ကကြတော့မထက်ကြဘူးလားထက်လားကဲထက်မထက်ဆိုတော့တက်သိလေးထူကြည့်ရအောင်ဒီသုဒ္ဓသောတာပန်ညံနဲ့မှညံအဖြစ်ဗဒညံပါပါတဲ့ငါညံကဘယ်သူတွေပါလဲဟုတ်တယ်နော်ငါညံမပါဘူးလားပါသလားကတခြားလားမက်ကင်နေပဲလားမက်ကင်ဆိုတာအလုတ်ပဲနှလုံးလို့သူလုတ်တဲ့အလုတ်ကဘာတွေပါလဲကိလေသာကိုလည်းပယ်တတ်တယ်နိဗ္ဗာန်ကိုလည်းဆောင်တယ်အဲ့လိုမက်ဒီအလုတ်နှလုံးမလုတ်ဘူးလားလုတ်သလားကဲလုတ်တဲ့အခါကျသူတော်ကောင်းတို့ကမ္မတက္ကတာတမာဒိဋ္ဌိဉာဏ်ရရင်ဘယ်မိစ္ဆာဒိဋ္ဌိတွေကိုပယ်ပေးပါလဲအဲ့ဒီနိဒာမိစ္ဆာဒိဋ္ဌိသုံးပါးကဘာတွေပါလဲဟုတ်ပြီအဂရိယဒိဋ္ဌိဆိုတာကဘယ်တရားကိုပယ်ပြီးတော့အယူမတာပါလဲနတ္တိကဒိဋ္ဌိဆိုတာကနောအဟိတုကဒိဋ္ဌိဆိုတာကဒီနိဒာမိစ္ဆာဒိဋ္ဌိကိုဘယ်တမာဒိဋ္ဌိညာကပယ်သက်ပေးပါလဲဟုတ်ပြီဒီနိဒာမိစ္ဆာဒိဋ္ဌိကိုပေတတ်ရုံနဲ့ကမ္မတက္ကရာတမာဒိဋ္ဌိဉာဏ်ကကံလန်းကဖြောင်းပြီလားသူမှာအင်္ဂါဘယ်နှချက်နဲ့ပြည့်စုံရမှာပါလဲလေးချက်ကဘာတွေပါလဲမကိန်းရအောင်လားကိန်းရမှာလားဒါဆိုရင်ဒီကံလန်းကိုအခြေခံပြီးတော့သူတော်ကောင်းတို့ဉာဏ်လန်းမလျှောက်ကြဘူးလားဉာဏ်လန်းထဲမှာရှေးဥစွာကဘာဉာဏ်ဟုတ်ပြီအဲ့ဒီနာမရူပပရိစ္ဆေဒဉာဏ်ရရင်ဗာဒိဋ္ဌိပြုတ်ပါလေဒါဖြင့်တက္ကရာဒိဋ္ဌိပြုတ်ပြီဆိုတဲ့အခါကျတော့သူတော်ကောင်းတို့တွေဗာဉာဏ်ရလို့ပါလေကဲအဲ့ဒီနာမရူပပရိစ္ဆေဒဉာဏ်ထဲမှာနန္တရားယုတ်တရားတွေမရှိဘူးလားရှိပါတယ်ခင်ဗျအဲ့ဒီနန္တရားယုတ်တရားတွေကအလိုလိုဆက်ဆက်တာဟုတ်ရဲ့လားဟုတ်ပါဘူးခင်ဗျတရားပြမတွေဆက်ဆက်ပေးတာဟုတ်ရဲ့လားဟုတ်ပါဘူးခင်ဗျတဘောရှင်တွေဆက်ဆက်ပေးတာဟုတ်ရဲ့လားဟုတ်ပါအဲ့ဒီနန္တရားယုတ်တရားထဲမှာရောပုဂ္ဂိုလ်တ attva တွေပါရဲ့လားပုဂ္ဂိုလ်တ attva မပါတဲ့ဒီအကြောင်းဓမ္မအကျိုးဓမ္မတွေကမဆက်ဆက်ဘူးလားဆက်ဆက်သလားသဘောအားဖြင့်မဆက်ဆက်ဘူးလားဗျာဆက်ဆက်တဲ့အခါကျတော့ဒီနောက်နန္တရားယုတ်တရားတွေရဲ့ဆက်ဆက်ပုံဖြစ်တဲ့ခန္ဓာဖြစ်ကြောင်းကိုသူတော်ကောင်းတို့တွေပိုင်းခြားပြီးမသိဘူးလားသိသလားခန္ဓာဖြစ်ကြောင်းကိုပိုင်းခြားပြီးသိတဲ့ဉာဏ်ကဘာဉာဏ်အဲ့ဒီပစ္စယပရိက္ခဟဉာဏ်ရတော့ဗာစင်ရမှာပါလေဒီစီကိစ္စဆင်းနေဟုတ်ပြီနော်ကဲနောက်တစ်ခါဒီညာတွေကိုခြေခံပြီးတော့တို့တော်ကောင်းတို့တွေနော်ခန္ဓာအရှိနဲ့ညာအတိကတ်အောင်မစူးစားဘူးလားစူးစားပါဘူးစူးစားတာဒီဘာညာရနေပါလေ
ဝိပဿနာဉာဏ်ဝိပဿနာဉာဏ်ရပြီဆိုဉာဏ်ရတာတွေအလိုလိုရသလားဖြစ်ပြက်မြင်လို့လားမမြင်လို့လားအဖြစ်ကိုမြင်ရင်ဗာဒိတ်ကြီးပြုတ်မတဲ့တော့အပြက်ကိုမြင်ရင်ဗာဒိတ်ကြီးပြုတ်ဒါဆိုအဖြစ်ပြက်နှမျိုးလုံးကိုမြင်တဲ့အခါကျတော့ဖျားလန်းဆိုတယ်နော်ဝိပဿနာမကင်လန်းမို့မလျှောက်ဘူးလားလျှောက်သလားလျှောက်တဲ့အခါကျကြည့်လိုက်ရင်ကိလေသာတွေကိုအတိအသီးမပယ်တတ်ဘူးလားပယ်တတ်တာကိုသူတော်ကောင်းတို့ဒွေဉာဏ်အမြင်နဲ့ပြောမယ်ဆိုရင်ဟောဒီကမ္မတက္ကရာတမာဒိဋ္ဌိဉာဏ်ကမ္မတက္ကရာတမာဒိဋ္ဌိဉာဏ်မကိမ့်မှုဆိုရင်ဘယ်ပုထုဇဉ်ဖြစ်ကိုရောက်နေမှာပါလဲဟုတ်ပြီနာမရူပပရိစ္ဆေဒဉာဏ်ပစ္စယပရိက္ခဟဉာဏ်နေမရဘူးဆိုရင်ဘယ်ပုထုဇဉ်ဖြစ်ကိုရောက်နေမှာပါလဲအန္တပုထုဇဉ်မရဘူးလားရောက်လားကဲသူတော်ကောင်းတို့တွေဒီဉာဏ်တွေကိုသူတော်ကောင်းတို့ကိုယ်စီကိုယ်စီမကိမ့်ဘူးလားကိမ့်သလားကိန်းတဲ့အခါကျတော့ခန္ဓာရှိနေဉာဏ်အတိကရောက်မစူးစားဘူးလားစူးစားသလားစူးစားတဲ့အခါကျတော့ဘယ်ပုထုဇဉ်ဖြစ်နေကြပြီတဲ့တော့ဒီပုထုဇဉ်นี่ဖျားအလိုမရှိဘူးလားအလိုရှိလားတိခါပုဂ္ဂိုလ်ခုနှစ်ယောက်တည်းမှာစည်ရင်မဝင်ဘူးလားဝင်သွားပြီလားဝင်သွားတဲ့အခါကျဘာကြောင့်ဝင်လဲဆိုတော့တော်တော်ကောင်းတို့တွေမှာစူလာတောဒဘဉာဏ်นี่ကိန်းလို့လားမကိန်းလို့လားဒီစူလာတောဒဘဉာဏ်ကိန်းတဲ့အခါကျစူလာတောဒဘပုထုဇဉ်လေးတွေမဖြစ်ဘူးလားဖြစ်သလားဟုတ်တယ်เนาะဒါဆိုရင်သူတော်ကောင်းတို့ကြီးအကျိုးအားဖြင့်နေတာဟုတ်ရဲ့လားနေပါဘူးမနေဘူးเนาะအစိုးပုထုဇဉ်ရုပ်မာတယ်ရုပ်မာတယ်ဆိုဒီလိုပုံကိုယ်တွေမရှိလားရှိလားရှိပါဘူးမိုက်ကန်းတယ်လေလူတစ်ဖက်သားဘလို့ပဲဒုက္ခရရောက်ဘသူတေငတိမာပြီးရောဒီလိုပုံကိုယ်လူရုပ်မာတွေလည်းမရှိလားရှိသလားဟုတ်တယ်เนาะဒီလိုကန်းတဲ့သူတွေလည်းမရှိလားရှိသလားရှိတယ်ကဲဒီပုထုဇဉ်အစိုးပုထုဇဉ်အဖြစ်နှစ်ပါးကသူတော်ကောင်းတို့မလွတ်ဘူးလားလွတ်သွားပြီလားဖျားအလိုရှိတဲ့ကလျာဏပုထုဇဉ်နောက်ဟုတ်တယ်နော်နော်ဝိနည်းရတွေမဖြစ်ဘူးလားဝိနည်းရကနေပြီးတော့တာဝကဖြစ်အောင်မစူးစားကြဘူးလားစူးစားကြလားဒီလိုပုထုဇဉ်ကိုဖျားကအလိုမရှိဘူးလားအလိုရှိလားဘာကြောင့်လဲကျင့်စေပုံကိုယ်တည်းမှာသူတို့မပါဘူးလားပါလားလူနဲ့တူတဲ့လူလည်းမဖြစ်ဘူးလားဖြစ်နေပြီလားဟုတ်တယ်နော်ဒါဆိုရင်ဒီလိုလူနဲ့တူတဲ့လူဖြစ်ရတာဒီပရိစ္ဆေသမုပ္ပါနားလည်လို့လားနားမလည်လို့လားနားလေလို့သူတို့ကောင်းလို့ဗာမြန်အရှုံးရှိကြဗာဗာဒီမြန်ရှုပ်ဆုံးရှုံးသွားတဲ့လုံညာမဆုံးရှုံးမှုဘာကြောင့်လဲမိမိတို့မှာအသိဉာဏ်တွေမရောက်လားရလားအသိဉာဏ်တွေရတဲ့ခါကျတော့အသိမားတွေကိုသူတို့ကောင်းလို့ပယ်တတ်ပြီးသားမဖြစ်ဘူးလားဖြစ်လားဖြစ်တယ်နော်ဒါဆိုရင်ဒီစုလာသောတာပန်ဉာဏ်လေးကိုဒီငါးဉာဏ်ကိုပြန်ပြီးတော့အနစ်ချုပ်လိုက်တဲ့ခါကျတော့ဟောဒီနာမရူပပရိစေဒဉာဏ်ပစ္စယပရိက္ခဉာဏ်ဝိပဿနာဉာဏ်မဲ့ဉာဏ်ဒီတခြားလားဉာဏ်လမ်းမဲ့လားသူ့ကိုနာမည်လေးပေးလိုက်မယ်ဗာဉာဏ်မာလေးသစ္စာနုလောမိကဉာဏ်ဟုတ်ပြီနော်ကမ္မတက္ကတာတမာဒိဋ္ဌိဉာဏ်သစ္စာနုလောမိကဉာဏ်ဒီဉာဏ်ဉာဏ်ပြည့်စုံမှဗုဒ္ဓဘာသာမျိုးစေ့ຫນွယ်စေ့စစ်စစ်ဖြစ်တာနှုတ်မဟုတ်ရင်တော့မိယိုးဖလာမဖြစ်ဘူးလားဖြစ်ပါတယ်နောက်တစ်ခါကျတော့လေဟောသူများပါဇက်ဖျားလမ်းဆုံးနေတဲ့အမိကံဗုဒ္ဓဘာသာမဖြစ်ဘူးလားဖြစ်နေမှာလားဒီဉာဏ်ဉာဏ်ကဲရင်တော့သူများပါဇက်ဖျားလမ်းဆုံးစရာရှိပါဦးမလားခန္ဓာပြောတာကိုဉာဏ်နဲ့မစောင့်ကြည့်ဘူးလားစောင့်ကြည့်မှာလားဒါဆိုရင်ဒီညာအလုံးပေါင်းလိုက်တဲ့အခါကျသူတော်ကောင်းတို့တွေခန္ဓာအရှိနဲ့ညာအတိကြိုက်တဲ့နှလုံးသွင်းမှန်ကြီးဆိုတဲ့ယထာဘူတာညာနေမရဘူးလားရသလားရတယ်နော်ဦးဇင်းတရားဗနေရဲ့ဟောခဲ့ပြီးတော့ဆယ်ရဲ့စကားလေးကတလုံးနဲ့ကျေးဇူးပြုတာဟုတ်လားခန္ဓာအရှိနဲ့ညာအတိကြိုက်တာပါလေတော့ယထာဘူတာညာဟုတ်ပြီလားလွယ်ရဲ့လားဒီညာရဖို့ကဖြေလိုက်ရတာလေအာဒီကို၆လုံးဟုတ်လားပြေငါဦးစင်းချိန်မှာငိုက်လို့ရလားငိုက်မယ်ဆိုရင်ပလင်မောကနေအရှက်ကွဲပြီဟုတ်လားဟုတ်ပြီနော်ဒါဘသူတွေ့လဲဦးမြာသူတော်ကောင်းတို့တွေတွေ့ကဲကောင်းပြီမနေ့ကတန်စရာလေးကိုဟိုတာပေါ့အချင်းချုပ်မလဲပြခဲ့ဘူးလားလဲပြခဲ့လားဦးစင်းကိုရဲ့လုံးလုံးဟောခဲ့ပြီကိုချိန်လုံးလုံးဟောခဲ့ပြီသူတော်ကောင်းတို့တွေကိုကျေးဇူးပြုတာဒီဟောဒီတမှုရိယသစ္စာကြောင့်ဒုက္ခရောက်တယ်ဆိုတာလဲကျေးဇူးမပြုခဲ့ဘူးလားအဲ့ဒီဒုက္ခသစ္စာတွေကတမှုရိယသစ္စာတွေပေါက်ဖွာတာကိုကျေးဇူးမပြုဘူးလားဒီတမှုရိယသစ္စာကြောင့်ဒုက္ခရောက်တာကိုကျေးဇူးမပြုခဲ့ဘူးလားအမားလန်းစင်ကြီးဘာလန်းစင်ကြီးလဲတော့အေးမင်းတို့တွေမားကြောင်းတွေစူးစမ်းမယ်ဆိုဧကံမလွယ်မားတဲ့ဒုက္ခကြီးတွေ့ရမယ်ဟုတ်တယ်နော်ဒီမားတဲ့ဒုက္ခကိုမှအမတ်မရှိပါဘဲနဲ့နော်မက်ကင်လမ်းပေါ်ရှောက်မစူးစမ်းဘဲနဲ့နောက်ထပ်မားတဲ့အကြောင်းတွေထပ်စူးစမ်းမယ်ဆိုဧကံမားကြလိမ့်မယ်တမှုရိယကြောင့်ဒုက္ခရောက်ခြင်းဆိုတဲ့လမ်းမကြီးကိုမညွန်ခဲ့ဘူးလားညွန်ခဲ့သလားညွန်ခဲ့တယ်ဒါဆိုညံစမ်းပု္ပ္ပါလေးဖြည့်ကြည့်ရအောင်သူတော်ကောင်းတို့တွေအဝိဇ္ဇာရဲ့မတည်ခြင်းဘယ်နှမျိုးရှိတယ်လို့ပြောခဲ့ပါလေ၉မျိုးဟုတ်တယ်နော်မမေးတော့ဘူးနော်မမေးဘူးနော်ဒါမှမဟုတ်အနစ်ချုပ်ဖြေနိုင်မလားဒီဘက်ကအမှန်
လက်ညှိုးလေးကပါလေတော့ဒါဆိုသိတ်မထင်ရှားဘူးဟုတ်ပြီလားအဖြူကအမှန်အနီကအမှားဟုတ်လားအဝိဇ္ဇာသည်အမှန်ကိုသိသလားအမှားကိုသိသလားအမှားကိုသိပါဘူးခင်ဗျာအဲ့ဆိုအမှန်ကိုမသိဘူးပေါ့အဝိဇ္ဇာသည်ဘာကိုမသိတာပါလဲအမှန်ကိုမသိတာလားအမှားကိုမသိတာလားရှင်းအောင်ပြေဒီဘက်လားဒီဘက်လားအမှန်ကိုမသိတာလားအမှားကိုမသိတာလားအမှန်ကိုမသိတာအဲ့ဆိုအမှားကိုသိတယ်ပေါ့ခင်ဗျားတို့အားလုံးယဟန္တာတွေဖြစ်ကုန်ပြီဘာကိုသိဘာကိုမသိတာပါလဲဟမ်ပါရမလဲကိုပြောတယ်ခင်ဗျားတို့တော့မပိုင်တော့ကျုပ်ပလင်မောမတက်ဘူးဗျဟုတ်လားဘာကိုမသိတာပါလဲဆရာတော်ပြောတယ်အာဒီရက်ွက်တဲ့မှာတော့အစွာတွေပါပဲဒီညမှာကျတော့မချောက်လားချာလားချောက်ပါဗျာနှမျိုးလုံးမသိတာအဝိဇ္ဇာဗါတဲ့တော့ဟုတ်လားမဟုတ်လားသူတော်ကောင်းတို့မားတော့မာမန်သိတဲ့ဆိုဖရာသာတူခေါ်တဲ့အရိယသာဝကဖြစ်သွားပြီအမှန်လားမော်လေရောက်သွားပြီဘီအဝိဇ္ဇာကအမားကိုအတိရလားမတိတော့မို့ဦးစင်ကိုးချိန်လုံးလုံးကျေစုပြရတာလေအမှန်ကိုအတိရလားမတိတော့မို့ဒီမက်ကြီးလမ်းပေါ်အတင်းထိုးတင်နေရတာလေသူတော်ကောင်းတို့သိတယ်ဆိုတရားနာတဲ့အချိန်ဘယ်သူမှမငိုက်ဘူးဟုတ်လားဘယ်သူမှအပေါ်တော့မှထမစင်ဘူးဟုတ်ကဲ့လားအဲ့ကြတော့သူတော်ကောင်းတို့တဏမအဝိဇ္ဇာရှိသလားမရှိဘူးလားရှိပါတယ်နေကွတာမဟုတ်ဘူးเนาะဒါဆိုအဝိဇ္ဇာတွေဘယ်တရားနှစ်ပါးကိုမသိတာပါလေအမားအမှန်နှမျိုးလုံးကိုမသိတာဟုတ်ပြီเนาะဒါဆိုသူတို့ကောင်တို့အမားလန်းစင်ကြီးကတော့မညွန်ပြခဲ့ဘူးလားညွန်ပြခဲ့တာဒီတမှုတရားကြောင့်ဒုက္ခရောက်ပြီမညွန်ပြခဲ့ဘူးလားအမားလန်းအမှန်လန်းစင်ဆိုတခြားလားမက်ခင်မဲလားမက်ခင်ဒီတခြားလားမက်ကတစ္ဆာပဲလားအဲ့ဒီမက်ခင်ကဘယ်နှပါရှိရှိပါကဘာတွေပါလဲပြောလေပြောလေခင်ဗျာလေကြောက်ဝကြောက်နတ်ဟောတာပါနာစည်းနေလို့ပါအဲ့တိုင်းပြောတော့ဦးစည်းဒီခွက်ဒီတိုင်းတနေကုန်ကင်ထားတော့မှာတမာဒိဋ္ဌိတမာသင်္ကပ္ပတမာဝါစာတမာကမ္မန္တာတမာအာဇီဝတမာဝါယမတမာတတိတမာသမာဓိငါမပြောမသိဘူးဟုတ်ပြီလားဟုတ်ပြီလားကဲအဲ့ဒါဆိုပြန်ပြောကြည့်ရအောင်နော်ဦးစင်နှစ်ခေါက်ပြောပြမယ်သူတော်ကောင်းတို့လိုက်ပြီးတော့မှတ်ကြည့်ကြနော်ဟုတ်ပြီလားသူတော်ကောင်းတို့တွေကိုဦးစင်ကဘုရားပေါ့ငိုက်နေမှာဆိုလို့ဟောပြောရွှင်အောင်ကျေးဇူးပြုတာနော်မက်ခင်ဘဏပါရှိအဲ့ဒါဘယ်သူတွေဆိုမှတ်မယ်နော်တမာဒိဋ္ဌိတမာသင်္ကပ္ပဘာလဲတော့တမဝါစာတမကမ္မန္တာတမအာဇီဝတမဝါစာတမကမ္မန္တာတမအာဇီဝတမဒိဋ္ဌိတမသင်္ကပ္ပတမဝါစာတမကမ္မန္တာတမအာဇီဝပြင်းတမဝါယမတမတတိတမသမာဓိတမဝါယမတတိတမသမာဓိတမဒိဋ္ဌိတမသင်္ကပ္ပတမဒိဋ္ဌိတမသင်္ကပ္ပတမဝါစာတမကမ္မန္တတမအာဇီဝတမဝါစာတမကမ္မန္တတမအာဇီဝတမဝါယမတမတတိတမသမာဓိရကြပြီလားရပြီဆိုပြောကြည့်ရအောင်တမာဒိဋ္ဌိတမာသင်္ကပ္ပတမာဝါစာတမာကမ္မန္တာတမာအာဇီဝတမာဝါယမတမာတတိတမာသမာဓိဒါတခြားလားမဂ်ကြီး၈ပါးပဲလားတပါးချင်းကြတော့မဂ်ကြီး၈ပါးပေါင်းလိုက်တော့မဂ္ဂသစ္စာဟုတ်ပြီလားတပါးချင်းဆိုရင်မဂ္ဂီ၈ပါးလုံးပေါင်းလိုက်တော့မဂ္ဂသစ္စာဟုတ်ပြီလားသူကဟောတိခ3ရက်နဲ့ပြန်ပြီးတော့မှเนาะသူအုပ်စုလေးတွေဖွဲ့လိုက်မယ်ဆိုရင်ဟောဒီတမာဒိဋ္ဌိနဲ့တမာသင်္ကပ္ပကပညာမဂ္ဂီ၅ပါး
ဟုတ်ပြီလားကဲအကြောင်းလေးပြောလိုက်မယ်နော်ဟုတ်ပြီနော်တမာဒိဋ္ဌိနဲ့တမာသင်္ကပ္ပတခြားလားပညာမဲ့ခင်နှစ်ပါးပဲလားတမာဝါစာတမာကမ္မန္တတမာအာဇီဝဒီတခြားလားတိလမဲ့ခင်သုံးပါးပဲလားပညာမဲ့ခင်ဘယ်နှစ်ပါးဘာမဲ့ခင်နဲ့ဘာမဲ့ခင်တို့ပန်းတကရကိုလကနာဖြစ်တယ်ကွာဦးစင်းမလို့ချခဲ့ပြတာတော့ပညာမဲ့ခင်နှစ်ပါးဘယ်သူနဲ့ဘယ်သူပါလဲဟုတ်ပြီတိလမဲ့ခင်ကဘယ်နှပါးရှိဘယ်သူတွေမြန်ပါလဲသမာဝါစာသမာအာဇီဝဟောတမာတိမဲ့ခင်က3ပါးတမာတိမဲ့ခင်ကဘယ်နှပါးရှိဘယ်သူတွေလဲဆိုရင်သမာဝါယမသမာဓိတ္တိသမာသမာဓိပညာရေတိလရေသမာဓိပညာမဲ့ခင်ကဘယ်နှပါးဘုရားဟောတိလမဲ့ခင်ကဘယ်နှပါးဘုရားသမာဓိမဲ့ခင်ကဘယ်နှပါးဘုရားဒါကိုဝိတ္တုဒီနဲ့မချိန်ရောက်လားချိန်ရမှာလားဝိတ္တုဒီကဘယ်နှပါးရှိတယ်လို့ပြောခဲ့ပါလေပြန်မမေးဘူးရေရဲဝန်ပြောလိုက်လက်ညှိုးလက်ထောင်ပြထားတယ်ဟုတ်လားဘယ်နှပါးရှိအဲ့ထဲမှာဟောတိလဝိသုဒ္ဓိမပါဘူးလားတိလဝိသုဒ္ဓိလေးနဲ့ပြောလိုက်မယ်ဟောတိလမဲ့ခင်လေးခေါင်းဆောင်မထားရဘူးလားပြီးရစိတ်တဝိသုဒ္ဓိတဲ့တမာတိမတည်ရဘူးလားအဲ့ဒါပြီးတော့မှဟောပညာဟုတ်ပြီလားကျန်တဲ့ဘာလို့ဘလို့ပြောမလဲဆိုတော့ညာနာဒသနာဝိသုဒ္ဓိနောက်ထပ်လာတဲ့ဘာလို့ဒိဋ္ဌိဝိသုဒ္ဓိကင်္ခာဝိတရဏဝိသုဒ္ဓိမေဃမေဃညာနာတသနာဝိသုဒ္ဓိပฏิပဒာညာနာတသနာဝိသုဒ္ဓိညာနာဝိညာနာတသနာဝိသုဒ္ဓိတခြားလားပညာလန်းစင်မဲလားပညာလန်းစင်ပါဗျာဒါဆိုရင်သူတော်ကောင်းတို့ကြီးတိလာတမာတိပညာဟုတ်ပြီလားဒါဆိုရင်တိလာမခင်ဘယ်နှပါသုံးပါဗျာဘယ်သူတွေမြန်ပါလေသမဝါစာသမကမ္မန္တသမအာဇီဝဟုတ်ပြီသမာဓိမဲ့ခင်ကဘယ်နှပါသုံးပါဘုရားဘသူတွေမြန်ပါလေသမဝါယမသမတတိသမသမာဓိပညာမဲ့ခင်ကဘယ်နှပါသုံးပါဘုရားဘသူနဲ့ဘသူပါလေသမဒိဋ္ဌိသမသင်္ကပ္ပဝိတ္တုဒီနဲ့ပြန်ချိန်ထားတာနော်တိလာတမာတိပညာဒါတခြားလားသိခာ3ရက်ဖဲလားသိခာ3ရက်ပါဗျာတင်ဖို့အတွက်ဒီ3ပါးတိုင်းမတင်ရအောင်လားတင်ရမှာလားချင်းဖို့အတွက်ကရောဒီ3ပါးတိုင်းအစင်တိုင်းမလျှောက်ရအောင်လားလျှောက်ရမှာလားအားထုတ်ဖို့အတွက်ကလည်းဒီ3ပါးတိုင်းအစင်မလျှောက်ရအောင်လားလျှောက်ရမှာလားရှေးဥစွာဘသူလာပါလေတိလာမဲ့ခင်ဘယ်နှပါ3ပါးဘယ်နှပါ3ပါးပါဗျာဘသူတွေများလဲဆိုရင်တမာဝါစာသမာကမ္မန္တာသမာအာဇီဝအဲ့ဒီဒီမှာတမာဝါစာတဲ့ကောင်းစွာပြောဆိုခြင်းဟုတ်လားတမာဝါစာဆိုတော့ဘာလဲတော့ကောင်းစွာပြောဆိုခြင်းစကားကောင်းကောင်းလေးတွေကိုပြောကြရဲ့လားပြောပါရဲ့ဘယ်လိုပြောတာပါလဲသူရဲ့ဝစီကံဝစီဒုစရိုက်လေးပါမရှိလားရှိလားရှိတယ်သူတို့ကဘယ်သူတွေလဲဆိုတော့မူတာဝါဒလိညာ၍ပြောဆိုတယ်လိညာပြီးတော့ပြောဆိုမယ်ဆိုရင်တမဝါစာတမဝါစာဆိုတော့မဲ့ခင်ကိမ့်မမလားကိမ့်ပါဘူးဗျာတမဟုတ်ဘူးတာဝါဒပြီးတော့ကပိတုနာဝါစာဂုံးတိုက်တဲ့စကားဟဲ့ဟိုကောင်မကမကောင်းဘူးဒီကောင်မကကောင်းတယ်ဟုတ်လားအဲ့ဒီဘေးကြီးကဘာယုံကြည်မှမသိဘူးမလားလားလားသလားသူနဲ့စကားတော့မပြောနဲ့ तू ကအရှင်းမကောင်းဘူးဂုံးမတိုက်ဘူးလားတိုက်သလားဂုံးတိုက်တာကပိတုနာဝါစာနောက်တော့ဖရုဒ္ဓဝါစာကြဉ္ဉဏ်နန်ပြောတာဆက်ဆက်တိမခံလေငစိမ့်တဲ့တွေရံမတွေ့လားတွေ့သလားတွေ့တယ်နော်ရံတွေ့တဲ့ဟာလည်းမရှိလားရှိလားစကားကျမ်းတယ်လေစကလုံးတွေတိတ်ကျဉ်းကျဉ်းနဲ့မတုံးလားတုံးသလားလူတစ်ပတ်သားနာအဝင်ဆိုတဲ့စကလုံးတွေကိုတုံးတာတခြားလားဖုဒ္ဓဝါစာပဲလားနောက်တစ်ခါတန်ဖတ်ပလာပဝါစာအနစ်မပါအကာတက်တက်ရေစကားဖြစ်တဲ့ရည်စရာမောစရာတွေလေဟုတ်ကဲ့လားရည်စရာမောစရာဖြစ်တဲ့လူပြက်တွေမပြောလားပြောလားအနစ်ပါရဲ့လားဗျာလိုက်နာကျင့်ဆုံးလို့ရရဲ့လားအဲ့ဒါတခြားလားတန်ဖတ်ပလာပဝါစာပဲလားဒီလေးပါးကိုရှောင်ပြီးတော့မှပြောတဲ့စကားဒီတခြားလားတမာဝါယတမာဝါစာဆိုတဲ့တိလမဲ့ခင်မဲလားဒီလေးပါးရှောင်ရမှာနော်လိန်ပြောလို့ဖြစ်ပါမလားဂုံးတိုက်လို့ကြိုက်ပါမလားနောက်တစ်ခါကျတော့ကျဉ်းကျဉ်းတတပြောလို့ဖြစ်ပါမလားနောက်တစ်ခါကျတော့
ဘယ်လိုပြောမလဲအနစ်မပါတဲ့စကားပြောလို့ဖြစ်ပါမလားဒါဆိုဒီဝစီကံ၄ပါးကိုရှောင်လိုက်မယ်ဆိုရင်သူတို့ကောင်းတို့တွေမှာတမဝါစာမဲ့ခင်မကိမ့်ဘူးလားကိမ့်ပါလားကိမ့်ပါပါနေ့တိုင်းတိလမယူခိုင်းဘူးလားမူတာဝါဒဝေဒာမဏိသိခာပဒံတမာရိယာမိလိညာရွေလဲမပြောပဲအမြဲရှောင်ပါမိတမဝါစာမဲ့ခင်ကိမ့်စေခြင်းလို့လားမကိမ့်စေခြင်းလို့လားနောက်တစ်ခါတမကမ္မန္တာတမကမ္မန္တာကောင်းတဲ့အလုပ်လေတမကံတမကမ္မန္တဆိုတာကာယကံကိုပြောတာနော်ကာယကံနဲ့မှာဟောပါဏာတိပါဒာသူ့အသက်ကိုသူ့အသက်ကိုမတရဘူးဟုတ်ပါဏာတိပါဒာဆိုသူများအသက်တတ်တာမရှိလားရှိလားအဋ္ဌိဏာဒါနာသူများဥစ္စာကိုခိုးတာဟုတ်ပြီလားကာမေတုမိစ္ဆာစာရာသူ့အိမ်ယာကိုယူလွန်တာဒီကံသုံးပါးကိုကျူးလွန်မဲ့ဆိုကောင်းတဲ့ကံဒီလားမကောင်းတဲ့ကံဒီလားဒီကံတွေကိုမကျူးလွန်မဲ့ရှောင်လိုက်မဲ့ဆိုရင်သူတော်ကောင်းတို့တွေမှာကြည့်အောင်တမဝါစာဆိုတဲ့အတ္တမကမ္မန္တဆိုတဲ့ကောင်းတဲ့ကံကာယကံလေးတွေမဖြစ်ဘူးလားဖြစ်မှာလားဒါဆိုရင်ဝစီကံကဘယ်နှပါ၄ပါးကာယကံကဘယ်နှပါး၃ပါးဟောဓမ္မအမတမအာဇီဝါတဲ့ဒီလိုဝစီကံလေးလည်းစင်ကြယ်မယ်ကာယကံလေးလည်းစင်ကြယ်မယ်ဆိုရင်အတ္တမွေးမှုလေးကမစင်ကြယ်ဘူးလားစင်ကြယ်မှာလားအတ္တမွေးမှုစင်ကြယ်တယ်ဆိုတာလူတွေအနေနဲ့ဆိုအမျက်ကြီးစားမလုပ်ဘူးလေဘသူတေတေငတိမာပြီးရောအဲ့လိုလုပ်မလုပ်ဘူးတဲ့ဟုတ်ပြီလားအမျက်ကြီးစားတာမလုပ်ဘူးတဲ့နော်ပြီးရင်သူတို့ကမျက်ရည်ကြီးငယ်ကြပြီးတော့မှကိုထမင်းတလုတ်ဝါတဲ့အလုပ်မျိုးမလုပ်ဘူးတဲ့ဒါလူတွေနဲ့ပတ်သက်ပြီးတော့မှပေါ့တရားသဖြင့်အသက်မွေးတာပြောတာကိုရဟန်းတော်တွေနဲ့ဆိုရင်မိမိတို့စောင့်တည်ရမယ်နော်တိတ်ခအတိုင်းတိတ်ခသီလအတိုင်းစောင့်ထိုင်ပြီးတဲ့ခါကျတော့ဆုံးမခံစားရလားဆုံးခံစားရမှာလားဆုံးခံစားမယ်ဆိုတမာအာဇီဝါကောင်းသောအသက်မွေးခြင်းမဖြစ်ဘူးလားဖြစ်မှာလားဒါဆိုရင်ဒီဝစီကံလည်းလုံမယ်ဒီကာယကံလည်းလုံမယ်ဆိုကိုယ့်ရဲ့အတက်မွေးမှုလည်းမစင်ကြယ်ဘူးလားစင်ကြယ်မှာလားစင်ကြယ်ပါဒါဆိုရင်ဗာမက်ကင်ကိန်းသွားမှာပါလေတမာအာဇီဝါဗာတဲ့တော့တမာမန်ကန်နဲ့အတက်မွေးမှုမဖြစ်ဘူးလားဖြစ်သွားမှာလားဒါဆိုရင်ကြည့်ဝစီကံကဘယ်နှပါ၄ပါးကာယကံကဘယ်နှပါ၃ဒီအတက်မွေးမှုစင်ကြယ်တာလည်းဟောကိုနဲ့နှုတ်ကိုထိမ့်သိမ့်လို့လားမထိမ့်သိမ့်လို့လားဒါဆိုရင်ဒီတီလမက်ကင်ကဘယ်နှပါ၃ပါးဟုတ်ပြီနော်ဒါဆိုဒါတခြားလားတီလာမက်ကင်မလားတီလာမက်ကင်မှတ်မယ်သူတို့ကောင်းတို့ရေတီလာတီလာဆိုတာဘာလက္ခဏာရှိတဲ့တုံးဟာမှတ်မယ်နော်သူကတီစေခြင်းလက္ခဏာရှိတယ်ဘာလက္ခဏာရှိတဲ့တုံးတီစေခြင်းပျော်ပျော်သူတို့ကောင်းတို့ရေရေဝုန်ပျော်သူတို့ကောင်းတို့တွေကိုဥစဉ်လမ်းမကြီးလို့မညွန်ငဲ့ဘူးလားလမ်းမပေါ်ညံရအောင်မညွန်ပြရအောင်လားညွန်ပြရမလားသူလက္ခဏာကောင်ကမတိပဲနဲ့သူတော်ကောင်းလို့ဖျားငုံပြီးပြောမက်ကင်လန်ဖြောင်းဖြောင်းနေမဖြောင်းဘူးဆိုတာဘလို့မှချိန်ထိုးလို့မရဘူးဟုတ်ပြီလားဒါဆိုရင်တီလာသည်တီစေခြင်းလက္ခဏာရှိတယ်ပထမဦးဆုံးမှတ်ဗားလေတော့တီစေခြင်းလက္ခဏာရှိတယ်ဘယ်တရားတွေကိုတီစေတဲ့အလုံးစုံသောကုသိုလ်တရားတွေကိုတီစေတယ်နှစ်ချက်ရှိသွားပြီနော်အဲ့ဆိုပြန်မေးမယ်တီလာသည်ဘာလက္ခဏာရှိဘေတရားတွေကိုတည်စေတာပါလေကုသိုလ်တရားအလုံးကိုတည်စေတယ်မြန်မာလိုပဲမှတ်လိုက်တော့ဟုတ်ပြီလားဘယ်နှချက်ပြောရအောင်ပြန်မေးလို့ရမလားတိလဘာလက္ခဏာရှိဘေတရားတွေကိုတည်စေတာပါလေဟုတ်ကဲ့လားယဟန်ဒီမှာတိလမှမရှိဘဲနဲ့တမာတိမတည်နိုင်ဘူးတမာတိမှမတည်ပညာမထိုးထွင်းနိုင်ဘူးတိလအရေးမကြီးလားအရေးကြီးလားဒီအဆောက်အဦဆောက်မယ်တိလာဒီဖောင်ဒေးရှင်းနဲ့မတူဘူးလားဘာကြောင့်မို့တိလာဆင်ကျဖို့ဖခင်မတိုက်တွန်းလားတိုက်တွန်းလားတိုက်တွန်းတယ်ရောက်မဘာကြောင့်မို့တိုက်တွန်းတယ်လဲတိလာဟာတည်စေခြင်းလက္ခဏာရှိလို့ဟုတ်ပြီလားနောက်ထပ်ဘယ်တရားတွေကိုတည်စေတာပါလဲကုသိုလ်အားလုံးကိုတည်စေတယ်ဒါဆိုတည်သွားပြီလားတည်သွားပြီတိလာနဲ့ဒါဆိုတိလာဆိုတာကကာယကံနဲ့ဝစီကံကိုမဆောင်ထိန်ဘူးလားဆောင်ထိန်လားဒီမှာလေဝစီကံကာယကံမပါဘူးလားပါလားကာယကံနဲ့ဝစီကံကိုစောင့်ထိုင်တာပါလေတော့တီလာတီလာပါလက္ခဏာရှိတီစေခြင်းလက္ခဏာရှိတယ်ဘယ်တရားတွေကိုတီစေတာပါလေဒါလို့ဆိုသူတော်ကောင်းတို့မက်ကင်လမ်းမရောက်မရောက်မတီလာတီသွားမှာလားကဲပြီးတဲ့ခါကျတော့ဟောတမာတိမက်ကင်က3ပါးတမာတိမက်ကင်ဘယ်နှပါး3ပါးကဝီရိယမလျော့တာကဗာမက်ကင်တမာဝါယမမက်ကင်တတိမပေါ်တာကဗာမက်ကင်ဟုတ်တယ်နော်စိတ်အာယုံတစ်ပါးတခြားမသွားတာကဗာမက်ကင်တမာတမာဒီမက်ကင်ဟုတ်ပြီဒီထက်မှဝီရိယမလျော့ဘူးတခြားလားဝီရိယပဲလားဗျာ
ဝိရိယဒီကောင်းတဲ့ဝိရိယလားမကောင်းတဲ့ဝိရိယလားကောင်းတဲ့ဝိရိယမှာကောင်းတဲ့ဝိရိယဘာလက္ခဏာရှိလဲဆိုရင်မှတ်မယ်မှတ်နိုင်အောင်မလားမှတ်နိုင်ပါဘူးခင်ဗျာစာချုပ်ချုပ်ရမှာလေဟုတ်လားနှုတ်မုံရင်တော့အမလေးရှင်ပြရဲ့နောက်ဆုံးအချိန်မှယူတော့တည်အောင်တတ်နေသလားနှလုံးသွင်းမမကြနဲ့နော်ဟုတ်ဒီလမ်းမကြီးကိုတခါတည်းခရီးစစ်တွင်ကြအကုန်လုံးပြောခဲ့ပြီးပြီဒီလမ်းမှန်ရဲ့သူ့လက္ခဏာလေးတွေကိုသူတော်ကောင်းတို့ဒလိုရှောက်မှဖြောင်းနေဆိုတာကိုမိမိတို့မှညံပေတံလေးတွေမရောက်လားရမှာလားဒါဆိုဝိရိယသည်ထောက်ပံ့ခြင်းလက္ခဏာရှိတယ်ဝိရိယဘာလက္ခဏာရှိတယ်တော့ဝိရိယဘာလက္ခဏာရှိတခါမှတော့မဟုတ်ဘူးသေးဘူးပေါ့ဗျာဟုတ်ပြီတို့တော်ညာလဲသူတော်ကောင်းတို့တွေဒီအတီတရားလေးတွေဂိမ်းတဲ့ခါကျတော့မိမိမက်ကင်နာဟာဖြောင်းသလားမဖြောင်းဘူးလားကိုကိုကိုမတိုင်းတာနိုင်လားတိုင်းတာနိုင်ပါလားကဲအဲ့လိုတိုင်းတာနိုင်မှုအတွက်တမာရီမက်ကင်မှာရှေးဥစွာဘသူကိုပြောတမာဝါယမမက်ကင်ဝိရိယမလျော့တာကဗာမက်ကင်အဲ့တမာဝါယမမက်ကင်ဆိုတာတခြားလားဝိရိယပဲလားဝိရိယပါဗျာအဲ့ဒီဝိရိယဒီဗာလက္ခဏာရှိထောက်ပံ့ရေးလက္ခဏာရှိတယ်ဘလို့ထောက်ပံ့တယ်လဲဆိုရင်အကုသိုလ်တရားတွေကိုပယ်ဖို့ဗါတယ်တော့အကုသိုလ်တရားတွေကိုပယ်ဖို့ပါဗျာဟုတ်ပြီနော်အကုသိုလ်တရားတွေကိုပယ်ဖို့အတွက်ဝိရိယတွေမထောက်ပံ့တော့လားထောက်ပံ့သလားနောက်တစ်ခါကုသိုလ်တရားတွေကိုတိုးပွားစေဖို့ဟုတ်ပြီလားကုသိုလ်တရားတွေကိုတိုးပွားစေဖို့အတွက်ဝိရိယတွေမထောက်ပံ့ဘူးလားထောက်ပံ့လားဟုတ်ပြီလားအခုပြောသမျှကိုမှတ်မိကြရဲ့လားထားတော့မပြေးကြနဲ့နော်ဟုတ်ပြီလားထားတော့မပြေးကြနဲ့နော်ဥစည်းရဲ့တမိုင်းကမကောင်းဘူးလေဒီဥစည်းချိန်ဆိုငါတို့မှတ်ရတာတည်တော့မယ်ပြောလဲပြောတော့ပါတယ်ဆရာတော်တခါသူတော်ကောင်းတို့မပြောဘူးသူတော်ကောင်းတို့မပြောဘူးဟုတ်တယ်နော်ဥစည်းပြောခံခဲ့ရတော့ပြောတာနော်တခါမှလည်းမပြောဘူးလေကိုကလည်းကိုတိတော့လေအဲ့တုံဖာမောက်တုံပြတာဟုတ်ရုပ်28ပါအကြောင်းအကုန်လုံးပြောတယ်ရုပ်28ပါအကြောင်းပြောတဲ့ခါကျခေါင်းတွေမရှုပ်ကုန်ဘူးလားရှုပ်ကုန်လားရှုပ်ကုန်တဲ့ခါကျတော့ဥစည်းချိန်ဆိုမတက်ချင်တော့ဘူးဖြစ်လာရောဟုတ်လားဘာကြောင့်လဲတအားမတ်ရတယ်အခုကသူတော်ကောင်းတို့အဲ့လိုနှလုံးသွင်းကြသလားမသိပါဘူးခင်ဗျအဲ့လိုနှလုံးသွင်းမက်ကင်လန်ဖြောင်းမဖြောင်းဆိုတော့သိနိုင်ပါဦးမလားမသိပါဘူးခင်ဗျမက်ကင်လန်မှမဖြောင်းဘူးဆိုကိုရှောက်နေတဲ့ခကြီးကအရှိထင်ပြီးတော့မတော်တော့တော့မလားမသိပါဘူးတို့တော်ညာလဲအနောက်ကိုမရောက်ဘူးလားရောက်နေမှာလားအနောက်ကိုရောက်တယ်ရောက်တာကသူတော်ကောင်းတို့အေးစေးရောက်ရသလားဦးဘေးကြီးတင်းရဲနဲ့ရောက်ရသလားနာဘေးကြီးကလည်းမလိုက်လာဘူးလားတေဘေးကြီးကလည်းမကပ်ဘူးလားကဲကိုကနောက်ကိုရောက်နောက်ကိုရှောင်နေတယ်အရှိထင်ပြီးတော့ဟုတ်လားအဲ့ဒီမှာအချိန်လဲကုန်ပြီ။အော်ငါမှန်မှန်သိဆိုတော့အရှိကိုပြန်ရှောက်မယ်ဆိုအချိန်ရှိပါအောင်အချိန်ရှိပါအောင်မလား။အဲ့လိုမျိုးမဖြစ်အောင်အရှိကိုအရှိမှန်သိအောင်မညွန်ပြရအောင်ညွန်ပြမှာလား။ကဲအဲ့လိုညွန်ပြဖို့အတွက်အခုပြောသမျှတွေကိုမှတ်မိကြရဲ့လား။မှတ်မိပါရဲ့။ဝိရိယမျှော်တာကဗာမက်ကင်အဲ့ဒီတမာဝါယမမက်ကင်ဒီတခြားလားဝိရိယပဲလား။ဝိရိယသည်ဘာလက္ခဏာရှိ ဘယ်အတွက်ထောက်ပံ့တာပါလဲ အာကုသိုလ်တရားတွေကိုပယ်ဖို့ ကုသိုလ်တရားတွေကိုပွားများဖို့ ဝိရိယတွေမထောက်ပံ့ဘူးလားထောက်ပံ့လား ထောက်ပံ့တယ်ဒါတော့ဆိုသဘောမပေါက်လားပေါက်လား ကဲဥပမာလေးနဲ့တွဲပြီးတော့မှတ်လိုက်ကြပေါ့သူတော်ကောင်းတို့အိမ်တလုံးကြီးကပြိုတော့မယ်တဲ့ဗါလဲတော့အိမ်တလုံးကပြိုတော့မယ်အဲ့ဒီပြိုတော့မယ့်အိမ်ကိုတခါလေကြားတွေကန်လိုက်ပြီကြားတွေမကန်ဘူးလားကန်လားရွတ်တွေနဲ့ဆွဲလိုက်မယ်အဲ့ဒါတခြားလားထောက်ကန်ထောက်ပံ့ထားတာပဲလားတန်လေးနေရလဲကဒီအိမ်ပြိုပါအောင်မလားပြိုပါဘူးအဲ့ဒီအတိုင်းပဲတဲ့သူတော်ကောင်းတို့ဦးဇင်းတို့တွေကုသိုလ်တရားတွေတိုးပွားပြီးတော့မှတော့အပယ်လေးပါးပြီးမမြုပ်တော့ပဲနဲ့တခါလေနိဗ္ဗာန်တောင်ကသူကတိခန္ဓာနဲ့မှရှောက်လန်းရမှာလားမရှောက်လန်းရအောင်လားအဲ့လိုနိဗ္ဗာန်တောင်ကအရောက်တက်လန်းမှုအတွေ့ဟောဒီဝီရိယဒီလေသူတော်ကောင်းတို့ဦးဇင်းတို့တွေကိုအကုသိုလ်တရားတွေကိုပယ်ဖို့ကုသိုလ်တရားတွေကိုတိုးပွားဖို့ဆိုဝီရိယတွေမထောက်ပံ့ဘူးလားထောက်ပံ့သားသလားတိသွားပြီလားဒါဆိုဝိရိယဘာလက္ခဏာရှိ ဘယ်အတွက်ထောက်ပံ့တာပါလဲ ပွားများဖို့ဒါဆိုလက္ခဏာဘယ်နှခုရှိသွားပြီတော့ တီလာဒီဘာလက္ခဏာရှိ ဘယ်တရားတွေကိုတည်စေတာပါလဲ အဲ့တီလာဆိုတဲ့တော့ကံလန်းကိုအခြေခံပြီးတော့သူတော်ကောင်းတို့တွေညံလန်းမလျှောက်ဘူးလား လျှောက်တာဒီတခြားအရှိဥစွာတော့ဝိရိယမျောတာကဗာမက်ကင်တခြားလားဝိရိယပဲလားဝိရိယဗာလက္ခဏာရှိဘယ်အတွက်ထောက်ပံ့တာပါလဲမမမိလားမမမိလားဥပမာကဘလိုလေးပြီးခဲ့ပါလဲအိမ်ပြိုလူလူအိမ်ကိုကြားထောက်လိုက်ရင်မပြိုတော့သူတို့ပဲသူတော်ကောင်းတို့ဥစဉ်တို့တွေအခု
ဘဝတန်တရားကရှိခဲ့တဲ့အကုသိုလ်တရားတွေကိုလည်းပယ်ဖို့ကုသိုလ်တရားတွေလည်းတိုးပွားဖို့ဝိရိယတွေမထောက်ပံ့အောင်လားထောက်ပံ့လားဒါဆိုဝိရိယပါလက္ခဏာရှိထောက်ပံ့ခြင်းလက္ခဏာရှိတယ်ကဲနောက်တစ်ခါကျတော့ဝိရိယပြီးတော့တတိမပေါ်တာကဘာပါလဲတတိမပေါ်တာကတမ္မာတတိမေခင်မှတ်နိုင်ကြအောင်မလားမှတ်နိုင်ပါဗျာဒီဟာပဲဦးစင်းနဲ့ကြိုင်တုပ်ရတာပဲဟုတ်လားဒါဘာလို့လဲဆိုသူတော်ကောင်းတို့ညီငွေသွားမှာဆိုလို့เนาะဟုတ်ပြီเนาะကဲတတိမှာကျတော့လက္ခဏာနှစ်ခုရှိတယ်ဘာလဲတော့တတိမှာကျတော့လက္ခဏာဘယ်နှချက်ရှိပထမကမပြောင်းပြက်စေခြင်းလက္ခဏာရှိတယ်ပထမဘာလဲတော့ဒုတိယကကျတော့တိမ့်စီခြင်းလက္ခဏာရှိတယ်ဟုတ်ပြီလားပထမကဘာလဲတော့ဒုတိယကဒီမပြောင်းပြက်စေခြင်းလက္ခဏာတိမ့်စီခြင်းလက္ခဏာဒီဝီတီလာမှာရှိသလားဝီရိယမှာရှိသလားတတိမှာရှိသလားဟုတ်ပြီနော်ကဲသူတော်ကောင်းတို့တွေတတိမထားရအောင်လားထားရမှာလားဖခင်ကလည်းတတိံစခွာဟံဘိခဝေတပ္ပါတိကံဝဒာမိအလုံးစုံတော့ခုအချိုးတရားပြည့်စုံမှုအတွက်တတိဟာအရေးကြီးတယ်လို့မပြောလားပြောသလားဆရာတော်ကြီးကတော့ဘယ်လိုဆုံးမသားသလဲဟင်းချက်ရင်စားပါမှာအရသာမရှိလားရှိလားအဲတတိဟာလည်းစားနဲ့တူတယ်ဟုတ်လားဘာကြောင့်လဲတတိမှာလက္ခဏာဘယ်နှချက်ရှိလို့ပါလဲမချက်မှာပထမလက္ခဏာကဘာလက္ခဏာပါလဲမပြောင်းပြက်စေခြင်းလက္ခဏာဥစဉ်ပမာလို့ပြောတာနော်ပလောင်လို့လည်းမပြောဘူးနော်ဟုတ်ပြီလားပထမကဘာလဲတော့မပြောင်းပြက်စေခြင်းလက္ခဏာဒုတိယကတိမ့်စေခြင်းလက္ခဏာမရှိလားရှိလားဟုတ်ပြီဒီသာတတိထားမယ်ဒီမပြောင်းပြက်စေခြင်းလက္ခဏာဘယ်လိုလဲအော်ဒီဟာကုသိုလ်တရားဒါဟာအကုသိုလ်တရားတတိမထားဘဲနဲ့သိနိုင်ပါမလားသိနိုင်ပါဘူးအော်ဒီကုသိုလ်တွေကိုကြိုးစားရင်အပြည့်မရှိဘူးကောင်းတဲ့အကျိုးကိုပေးတယ်ဒီအကုသိုလ်တရားတွေကိုနော်အကုသိုလ်တရားတွေပွားများမယ်ဆိုအပြည့်ရှိတယ်နော်အပြစ်မရှိတာနဲ့အပြစ်ရှိတာကိုတတိမထားဘဲနဲ့ကိုသိနိုင်ပါမလားနောက်တနည်းပြောမယ်ဆိုဒီလောကီကုသိုလ်မှာမဟုတ်ဘူးဘောဓိပက္ခယတရားဘယ်နှပါရှိဘောဓိပက္ခယတရားဘယ်နှပါရှိ38ပါသူတော်ကောင်းတို့တွေလိုက်ပြီးတော့ပေါင်းလိုက်နော်ဦးစင်းပြောမယ်နော်ဘောဓိပက္ခယတရားဘယ်နှပါရှိတတိပဋ္ဌာန်က4ပါတတိပဋ္ဌာန်ဘယ်နှပါ4ပါတမ္မပဋ္ဌာန်က4ပါပေါင်းလိုက်တော့ဘယ်လောက်တော့38ပါမပြည့်သေးဘူးလားဟမ်နောက်တစ်ခါကျတော့80ပတ်က4ပါ80ပတ်က4ပါခင်ဗျားတို့လည်းမြန်လိုက်တာကြောက်စဉ်းစားချိန်ကိုမရတော့ဟုတ်ပြီလားဣန္ဒြေက5ပါပေါင်းလိုက်တော့ဘူက5ပါ22ပါဘုဇင်က9ပါဘုဇင်ကပေါင်းလိုက်တော့မကင်က10ပါပြည့်သွားပြီလားပြည့်သွားပြီတော်သေးတာပေါ့ဟုတ်ပြီလားတတိပဋ္ဌာန်4ပါတမ္မပဋ္ဌာန်4ပါအဋ္ဌိပတ်4ပါဘုံ5ပါဘုဇင်အပေါင်းအိန္ဒြေ5ပါဘုံ5ပါဘုဇင်9ပါမကင်10ပါတခြားလားဘောဓိပက္ခယတရား38ပါပဲလားအဲ့ဒီဘောဓိပက္ခယတရား38ပါလုံးဟာတတိမထားတဲ့သူတွေရဲ့တဏ္ဍာမှာရှိသလားတတိမထားတဲ့သူတွေရဲ့တဏ္ဍာမှာရှိသလားတတိထားတဲ့သူတွေရဲ့တဏ္ဍာမှာရှိသလားတတိထားတဲ့သူတွေရဲ့တဏ္ဍာမှာရှိသလားဒါဆိုရင်တတိဒီဘောဓိပက္ခယတရား38ပါလို့မိမိတဏ္ဍာမှာရှိဖို့အတွက်နောက်တစ်နည်းပြောမယ်ဆိုမပြောင်းပြက်စေခြင်းလက္ခဏာနဲ့เนาะဒီအတိတရားလေးတွေရှိဖို့အတွက်တတိမထားရအောင်လားထားရမှာလားကုသိုလ်ဟာเนาะကုသိုလ်ဟာအပြည့်မရှိဘူးအကုသိုလ်ဟာအပြည့်ရှိတယ်ကုသိုလ်တရားတွေကြိုးစားမယ်ဆိုရင်ယုံညံ့မယ်အခုကုသိုလ်တရားတွေကြိုးစားမယ်ဆိုမြင့်မြတ်မယ်အခုသိုလ်တရားတွေကြိုးစားမယ်ဆိုရင်ယုံညံ့မယ်အကြောင်းအကောင်းအဆိုးလေအကောင်းအဆိုးကိုခွဲခြားဖို့အတွက်အတိမရှိဘဲနဲ့ခွဲခြားနိုင်ပါမလားဒါဆိုရင်ဒီအတိတရားလေးရှိဖို့အတွက်တတိဒီမပြောင်းပြက်စေခြင်းလက္ခဏာတွေသူတို့ကောင်းတို့ဦးစင်းတို့တွေကိုဒီအတိတရားလေးကိုမထိန်ထားပေးလားထိန်ထားပေးလားထိန်ထားတယ်နော်ဒါဆိုတတိဒီပထမအဦးဆုံးပါလက္ခဏာရှိမပြောင်းပြက်စေခြင်းလက္ခဏာရှိတယ်ဟုတ်တယ်နော်သူကဥပမာဘာနဲ့တူလဲဆိုတော့စัจ Java မင်းဘယ်သူတဲ့တော့စัจ Java မင်းရဲ့ဘန္နာဆိုးဆိုတာမရှိလားရှိလားစัจ Java မင်းဆိုတာအခုနိုင်ငံအုပ်ချုပ်တဲ့တမရတွေနဲ့မတူဘူးနော်သူ့အမိတ်သူ့အာဏာသူ့ဩဇာမလွမ်းမဟုတ်လားလွမ်းမဟုတ်လားလွမ်းမဟုတ်တော့သူ့မှာကျွန်ယတနာတွေလည်းမရှိလားရှိသလားဆင်ယတနာမြေယတနာဗရမယယတနာအမျိုးစုံမရှိလားရှိလား
ဲ့ဒီပစ္စည်းတွေအလုံးစုံကိုစัจ जा မင်းကအုပ်စီးထားတာဟုတ်ရဲ့လားမဟုတ်ဘူးဘဏ္ဍာဇိုးကမထိမ့်သိမ့်လားထိမ့်သိမ့်လားဒါဆိုရင်ဒီမပြောင်းပြဲစေခြင်းလက္ခဏာဒီဘဏ္ဍာဇိုးနဲ့တူတယ်ဘသူရဲ့ဘဏ္ဍာဇိုးလို့စัจ जा မင်းရဲ့ဘဏ္ဍာဇိုးမတူလားတူသလားအဲအဲ့ဒီဘဏ္ဍာဇိုးကဘာလို့လဲစัจ जा မင်းရဲ့နော်ဆင်ယတနာကဘဏ္ဍကောမြင့်ယတနာကဘဏ္ဍကောဟုတ်ပြီလားရွှေတွေကဘဏ္ဍတန်ငွေတွေကဘဏ္ဍတန်ကြောက်တံဗရမများတွေကဘဏပီဘဏတင်မမတ်ရအောင်လားမတ်ရလားမတ်လို့ဒီရဲ့ပစ္စည်းတွေကိုယန္တရာတွေကိုထိမ့်သိမ်းဆောက်ရှောက်တဲ့ကျွန်းကျွန်းရေတွက်ကိုလည်းမမတ်ရအောင်လားမတ်ရလားမတ်လည်းမတ်ပြီးတဲ့ခါကျတော့နေ့တိုင်းစัจ जा မင်းကိုမနေ့တစ်ရက်ညနေတစ်ရက်တတိမပေးလားပေးလားအရှင်မင်းကြီးအရှင်မင်းကြီးပိုင်ဆိုင်တဲ့ပစ္စည်းတွေကဒီမှာပါမပြရအောင်လားပြရလားအမြဲတမ်းတတိပေးနေတယ်လို့ပဲတဲ့ဟုတ်ဒီတတိကလည်းသူတော်ကောင်းတို့ဥစဉ်တို့တွေကိုဒီမပြောင်းပြက်စေခြင်းလက္ခဏာနဲ့စိုးစွားပြောတဲ့တော့ကုသိုလ်အာကုသိုလ်အယုတ်အမြတ်အကောင်းအဆိုးဗောဓိပက္ခယတရား38ပါးကိုလည်းမပြောင်းပြက်စေခြင်းလက္ခဏာနဲ့မထောက်ပံ့ထားလားထောက်ပံ့ထားသလားထောက်ပံ့တယ်ဒါဆိုတတိဒီရှေးဥစွာပါလက္ခဏာရှိမပြောင်းပြက်စေခြင်းလက္ခဏာရှိတယ်ဥပမာကဘသူနဲ့တူစัจ जा မင်းရဲ့ဘန္တာစုတိသွားပြီနော်နောက်တစ်ခါကျတော့ဘာလက္ခဏာရှိတယ်လို့ပြောခဲ့ပါလေတိစီခြင်းလက္ခဏာသူကြတော့စัจ जा မင်းရဲ့ตาကြီးနဲ့တူတယ်ตาကြီးယတနာလေตาကြီးယတနာဆိုတော့ဩဒီကုသိုလ်တရားတွေဒီနိုင်ငံထဲမှာရှိတဲ့ဒီစီးပွားကတော့စီးပွားတွေတိုးတက်တယ်ဒီစီးပွားကတော့စီးပွားဆုပ်ယုပ်တယ်ဒီလူတွေကတော့အကျိုးရှိတယ်ဒီလူကအကျိုးမရှိဘူးဆိုတော့ဒီตาကြီးယတနာလည်းမသိဘူးလားသိသလားသိတဲ့ခါကျတော့ဟောမကောင်းတဲ့အကျိုးစီးပွားမဖြစ်တဲ့သူတွေကိုမပယ်ဘူးလားပယ်သလားအကျိုးစီးပွားဖြစ်တဲ့လုပ်ငန်းတွေမှာတိုးပြီးတော့မဆောင်ရွက်ဘူးလားဆောင်ရွက်သလားအဲအဲ့ဒီတိုင်းမဲ့ဒီတတိလေးကမပြောင်းပြက်စေခြင်းလက္ခဏာရှိတဲ့အခါကျတော့ဩဒါဟာကုသိုလ်ဒါဟာအကုသိုလ်ကိုယ်ကွက်ချာချာမသိဘူးလားသိသလားဒီဟာဘောဓိပက္ခယတရားတွေပဲမသိဘူးလားသိသလားနောက်တစ်နည်းပြောမလို့ဒါဟာဝိဇာဉဏ်ဒါဟာဝိပဿနာဉဏ်ကိုယ်ကွက်ပြပြမသိဘူးလားသိသလားသိတဲ့အခါကျတော့ဒီလိုတတိထားတဲ့သူဟာတဲ့ဟုတ်ပြီနော်ဗားတယ်တော့တတိထားတဲ့သူဟာဒီသိသိကြီးလက္ခဏာဘာတွေကိုသိသိလဲဆိုတော့ကုသိုလ်တရားတွေမကြိုးစားဘူးလားကြိုးစားမှာလားကြိုးစားပါကြိုးစားတာတခြားလားတိမ့်ပိုက်တာပဲလားတိမ့်ပိုက်ပါဘူးအကုသိုလ်တရားတွေကိုသူတို့မချေပြက်ဘူးလားချေပြက်လားဒါဆိုရင်အကျိုးရှိတဲ့ကုသိုလ်တရားကိုတိမ့်ပိုက်မယ်အကျိုးမရှိတဲ့အကုသိုလ်တရားတွေကိုမပယ်ဖြက်ဘူးလားပယ်ဖြက်မှာလားဒါဆိုရင်ဒီတတိဒီတိမ့်စီခြင်းလက္ခဏာအကောင်တရားတွေကိုမတိမ့်စီဘူးလားတိမ့်စီလားတိမ့်ပါပါဘူးဒါဆိုတတိမှာလက္ခဏာဘယ်နှပါရှိဘာရှိပါလဲဘာလက္ခဏာနဲ့ဘာလက္ခဏာอ๋อจีซันดาแมกเกล่ะไม่ผ่องล่ะผ่องล่ะมาล่ะถ้าสมอุซินပြောซွားล่ะตรอก้าวโนตะตวยตีละอาจารย์ไม่ပြောทวบุล่ะวิริยะอาจารย์ก็ไม่ပြောบุล่ะตะติอาจารย์ก็ไม่ပြောบุล่ะแกตีละบาลักษณะสิโอ้พระตารุขอได้โยคีสัวดีอ่ะดิเนาะဟုတ်လားကိုလမ်းမောက်လည်းမသိဘူးလားသိပါတယ်လမ်းမောက်မောက်ရှောက်နေတာလည်းကိုလမ်းမောက်ရဲ့အကျိုးရှိပုံကိုမသိဘူးလားသိလားသိပါတယ်ဘယ်တရားတွေကိုတည်စေတာပါလဲဟုတ်လားမဟုတ်လားဒါဆိုရင်တီလာကျိုးပြက်ကြမှာလားတီလာလုံအောင်ထိန်ကြမှာလားသိပါတယ်ဘုရားတေချာလားသိပါတယ်လိန်ပြောရင်တီလာနှစ်ပါးကျိုးမယ်အမှန်တိုင်းပြောရင်တစ်ပါးပဲကျိုးမယ်ဟုတ်ပြီနော်အလုံးဖြစ်နိုင်မလားခင်ဗျားတို့လည်းစစ်တန်းထုတ်လိုက်လို့ဆိုအတန်းပျောက်ပျောက်သွားတာဟုတ်ပြီလားအမှန်တိုင်းဖြေမလားဖြေပါပါဘုရားတူတော်ကောင်းတို့ဘယ်နှပါးသီလာထိန်ရှင်းပါသီလာရိုးရိုးသီလာလားပရမတ်ထသီလာလားအဲ့ဒီမှာနံပါတ်6သိက္ခာပုဒ်ကဘာပါလဲဝိကာလဘောဇနာဝေရာမဏိသိက္ခာဝရံတမာဒိယာမိညစာခိုးစားတဲ့ယောဂီဘယ်နှယောက်ပါလိမ်ပြောရင်နှစ်ပါးမူတာဝါလာပါသွားပြီနော်လိမ်မပြောရင်တော့တပါးပဲကျိုးမှာနော်သူတော်ကောင်းတို့တွေခိုးစားသလားမခိုးစားဘူးလားမခိုးစားဘူးဆိုသူတော်ကောင်းတို့ကုသိုလ်တရားတွေမတိုးပွားလားတိုးပွားပြီလားအဲ့ဒီကုသိုလ်တရားတွေကဗမာတီတီလာမှာတီတယ်အဲ့ဒီတီလာအခြေခံပြီးတော့သူတော်ကောင်းတို့ဝိရိယတွေမကြိုးစားလားကြိုးစားလားဝိရိယကြိုးစားတယ်ဓမ္မယုံမောအတက်နောက်ကြသလားအရင်ရောက်ကြသလားတေချာလားဦးစင်းနောက်မှရောက်တဲ့သူဘယ်နှယောက်ရှိဘလို့ဝဲဖြစ်ဖြစ်ပါဘသူတော်ကောင်းတို့ဝိရိယမကိန်းလားကိန်းနေလားတရက်ကိုဘယ်နှကြိမ်ဆယ်ကြိမ်တက်ရှင်တက်မတက်ရှင်နေဆယ်ကြိမ်ဒီကြတဲ့လစ်ပြီးတော့ဥညာနေတာအကြောင်းကိုလာတယ်ဆိုရင်တောချောင်းကိုလာတော့ကိုလွတ်ရက်လားတရားထန်ခိုင်းတယ်ဟုတ်လားမဟုတ်လားအဲ့ဆိုဝိရိယမရှိလားရှိသလားရှိပါတယ်ဒါဆိုရင်ဝိရိယသည်ဘာလက္ခဏာရှိပါလဲသူကဘလို့ထောက်ပံ့နာပါလဲသူကဘလို့ထောက်ပံ့နာပါလဲ
ရေဝုံပြောကြစမ်းပါဗျာတို့ပွားစေဖို့ဝိရိယဒီဘယ်လက္ခဏာနဲ့ထောက်ကန်ထားတာပါလေထောက်ပံ့ကြီးလက္ခဏာနဲ့ထောက်မထောက်ကန်ဘူးလားထောက်ကန်လားကဲတတိကြတော့ဘာလက္ခဏာရှိဘာမျိုးအချိန်လဲကုန်ကန်နေပြီဟုတ်လားမပြောင်းပြည့်စေခြင်းလက္ခဏာသိသိခြင်းလက္ခဏာပြောမှတည်တယ်ဟုတ်ပြီလားဒါဆိုမမီရောက်ဒီချိန်တော့ပြောနိုင်မလားသူတို့ကောင်းတို့ပြောကြနော်ဟုတ်ပြီလားကဲတိလကဘာလက္ခဏာရှိကဲတရားတွေကိုတည်စေကဲဝိရိယကဘာလက္ခဏာရှိဘလို့ထောက်ပံ့တာပါလေပွားများစေဘူးကဲတတိကကြတော့ဘာလက္ခဏာရှိသိစေခြင်းလက္ခဏာမရှိလားရှိသလားကြည်စံဒီတရားတွေရှိတော့သူတို့ကောင်းတော့တစ်ချက်နဲ့များရှုံးရှိသလားရှိပါကဲတမာဒီဘာလဲတော့တမာဒီတမာဒီကြတော့ဥစည်းတဲ့လက္ခဏာရှိတယ်တမာဒီဘာလက္ခဏာရှိဥစည်းတဲ့ဥစည်းတဲ့အလုပ်တစ်ခုကိုဥစည်းတဲ့ဥစည်းတဲ့ဆိုတာကနောက်လိုက်တွေကဥစည်းသလားခေါင်းဆောင်ကဥစည်းသလားအဲ့ဒီကောင်းဆောင်นี่အကြီးအကဲနဲ့မတူလားတူသလားဒါကြောင့်မို့အကြီးအကဲအဦးအစည်းလက္ခဏာရှိတယ်ဗါတယ်တော့အကြီးအကဲအဦးအစည်းလက္ခဏာရှိတယ်ဟုတ်လားမဟုတ်လားဟုတ်ပါဘူးတမဟိတောယထာဘူတံပဇာနာတိဖះမတိုက်တုံးလားတိုက်တုံးလားတမဒိဘိခဝေဘာဝေထတမဟိတောယထာဘူတံပဇာနာတိချက်တာတို့တဲ့ဟောဒီတမာတိလေစိတ်ကလေးကိုတည်ငြိမ်အောင်ကြိုးစားကြပါကွာစိတ်ကလေးတည်ငြိမ်မယ်ဆိုမင်းတို့ဟုတ်တိုင်းမှန်စွာတိမယ်လို့တမာတိအတွက်မတိုက်တုံးလားတိုက်တုံးလားအဲ့ဒီတမာတိဘာလက္ခဏာရှိအကြီးအမူအဦးအစီးလက္ခဏာရှိတယ်ဥစည်းတတ်တဲ့လက္ခဏာမရှိလားရှိလားဟုတ်မဟုတ်တတ်တယ်ထူမယ်နော်အချိန်လဲတိတ်မရဥပမာလေးနဲ့ပဲရှင်းလိုက်တာပေါ့ဒီစခန်းဝင်ယောဂီတွေအလုံးနော်မုဂုံရိတ်တာကိုလာမယ်ဆိုတော့စိတ်ကလေးတည်ကြည်မှုရှိတဲ့သူတွေရောက်သလားစိတ်ကလေးမတည်ကြည်တဲ့သူတွေရောက်သလားကဲရောက်တဲ့ခါကျတော့ तू ကဘာဖြစ်စီလဲကုသိုလ်အလုံးစုံကို तू မဥစည်းလားဥစည်းသွားပြီလားဒါဆိုရင် तू ကဘာကိုဥစည်းသလဲဆိုရင်ကုသိုလ်တရားတွေကိုဥစည်းတယ်ဘာလဲတော့ကုသိုလ်တရားဟုတ်လားမဟုတ်လားကြည့်လိုက်လေသူတို့ကောင်းတော့ဒီရိတ်တာကိုလာမယ်ဆိုတော့စိတ်မှကြောင်ခြောက်ရှားဖြစ်နေမှာတော့ဘလုံးမှမရောက်နိုင်တော့ဘူးဟုတ်တယ်နော်အဖေတည်းလဲလက်မကြည့်ဘူးအမေတည်းလဲလက်မကြည့်ဘူးမရောက်ရောက်အောင်သွားမယ်အဲ့ဒီစိတ်ဓာတ်နဲ့လာကြသလားဟုတ်ရဲ့လားဟုတ်ပါဘူးဗျာဟုတ်တယ်နော်စီးပွားအကုန်လုံးမပြစ်ခဲ့ဘူးလားလူမှုရေးတွေအလုံးလေးလေးမရှုခဲ့ဘူးလားရှုပြီးတော့မရောက်လာဘူးလားရောက်လာတော့ဟောကုသိုလ်တွေအလုံးစုံကသူတို့ကောင်းတို့တမာတိကမတီးဘူးလားတီးနေပြီလားတီးတာပေါ့ရိုက်တာရောက်ပြီတရက်ကိုဘယ်နှချိန်၁၀ချိန်ကုသိုလ်တရားဒါဆိုဒီ၁၀ချိန်ဆိုတော့ကုသိုလ်တရားထဲမှာဘယ်သူကဦးစီးနေတမာတိမဦးစီးလားဦးစီးလားဒီ၁၀ချိန်နေကရဲ့လားသူတို့ကောင်းတို့တတန်နေရာလုံးမလူဘူးတဲ့တစ္ဆာတီးတဲ့အလူတွေရောမလူရအောင်လားလူရလားမဖြစ်ဘူးတဲ့ကုသိုလ်တွေမဖြစ်ဘူးလားဖြစ်နေလားဒါဖြင့်အဲ့ဒီတော့ဝိဝတ္တဒါနနော်ဝတ္တနေတိတာဝစီရဲလေတဲ့ကုသိုလ်မဟုတ်ဘူးဝိဝတ္တဒါနာဝုကလက်မြောက်ဝုကလွတ်မြောက်တဲ့ကုသိုလ်တွေကိုပေါ့ကုသိုလ်တွေမှာလည်းဥစီတာကဘယ်သူပါလဲတမာဒီရိတ်တာရောက်လို့လူနိုင်တာလေဟုတ်တယ်မလားပြီးတော့တတန်တရားလုံးမထိန်ခဲ့ဘူးတဲ့ပရမတ္ထသီလတွေအခုထိန်သိမ်းခွင့်မရောက်လားရရနေလားရပြီဆိုတဲ့အခါကျတော့ဒီသီလကုသိုလ်တွေကလည်းဘယ်သူဥစီနေတဲ့တော့တမာဒီမဥစီလားဥစီလားဒါဆိုရင်တမာဒီဒီတဲ့နော်ကုသိုလ်တရားတို့မှာဥစည်းတဲ့လက္ခဏာမရှိလားရှိသလားရှိတယ်ဒါဆိုရင်တမာတိကဘာလက္ခဏာရှိဘယ်တရားတွေကိုဥစည်းတာပါလဲကုသိုလ်တရားတွေကိုဥစည်းတာဥစည်းတမာတိမဲ့ခင်ဘယ်နှပါပြောသွားပြီတော့သုံးပါးကဝိရိယမျှော်တာကဘာမဲ့ခင်တမာဝယမမဲ့ခင်ဒီတခြားလားဝိရိယပဲလားဝိရိယဘာလက္ခဏာရှိဘလို့ထောက်ပံ့တာပါလေဒီဝိရိယထောက်ပံ့ခြင်းကြောင့်သူတော်ကောင်းတို့တတိလေးလည်းမထတတ်ဘူးလားထားတတ်မှာလားတတိမှာလက္ခဏာဘယ်နှပါးရှိပထမလက္ခဏာကဘာပါလေမပြောက်ပြက်စေခြင်းလက္ခဏာသိစေခြင်းလက္ခဏာအကောင်းအဆိုးတွေကိုသူခုတ်ခွဲကြကြမသိဘူးလားသိလားသိတဲ့အခါကျတော့အတိတရားလေးမရှိလားရှိလားအဲ့ဒီအတိတရားလေးမပြောက်ပြက်ဖို့အတွက်တတိဒီမပြောက်ပြက်စေခြင်းလက္ခဏာမထိန်ဘူးလားထိန်သလား
သိမိတဲ့အခါကျမကောင်းတဲ့တရားတွေကိုပယ်ကောင်းတဲ့တရားတွေကိုမသိသိဘူးလားသိသိပါတယ်အဲ့လိုမပြောင်းပြည့်စေခြင်းလက္ခဏာသိသိခြင်းလက္ခဏာရှိတာကဘယ်သူပါလဲတတ္တိတမာတတိမဂေဟုတ်ပြီနော်ဟောတမာတမာတမာတိတမာတမာတိရတာဘာလက္ခဏာရှိပါလဲဘယ်တရားတွေကိုဥသိတာပါလဲအဲ့ကြတော့သူတော်ကောင်းတို့ဘယ်မဲ့ခင်မဲ့ကြာမာလေးပညာမဲ့ခင်ဟုတ်ပြီနော်ဒါဆိုရင်ဒီတမဝါယမတမတတိတမတမာတိဒီတခြားလားတမာတိမဲ့ခင်သုံးပါပဲလားတမာတိမဲ့ခင်သုံးပါပဲလို့တီလာလေးကတီလာကြောင့်မှကုသိုလ်တရားတွေနော်တိုးပွားဖို့အတွက်ကုသိုလ်တရားတွေတရားမီယာမဖြစ်ဘူးလားဖြစ်သလားတမာတိမဲ့ခင်ကြောင့်လေသူတော်ကောင်းတို့တွေကုသိုလ်တရားတွေမတိုးပွားလားတိုးပွားသလားတို့ပွားပြီအကုသိုလ်တရားတွေကိုပယ်ပြီးသားမဖြစ်ဘူးလားဖြစ်နေလားဖြစ်နေပြီသို့တော်ညာလေเนาะဒီတီလဒီတမာဒီတီလဒီတခြားလားကာယကံဝစီကံမဲလားကာယကံဝစီကံပါဗျာတမာဒီဒီတခြားလားမနောကံမဲလားမနောကံပါဗျာဒိဋ္ဌိပြုတ်ပြီလားမပြုတ်သေးဘူးဟောဒီပညာနဲ့ဘာလဲတော့ပညာမဲ့ခင်နှစ်ပါးမရှိဘူးလားရှိလားပညာမဲ့ခင်မှာကြတော့တဲ့ဘာလက္ခဏာရှိလဲဆိုရင်သူကပိုင်းဖြတ်တတ်တဲ့လက္ခဏာဗာလက္ခဏာနောက်တစ်ခါကျတော့ပိုင်းဖြတ်တတ်တဲ့လက္ခဏာရေသူကနောက်တစ်ခါကျတော့ထွန်းလင်းတတ်တဲ့လက္ခဏာဗာလေတော့ပညာရဲ့လက္ခဏာဘယ်နှပါရှိပထမကပိုင်းဖြတ်တတ်တဲ့လက္ခဏာဒုတိယကထွန်းလင်းထွန်းလင်းတာလင်းအောင်လင်းတယ်လို့ပြောဟုတ်တယ်နော်အမောင်ကိုပယ်ဖြောက်တာတခြားလားပညာညာမဲလားထွန်းလင်းတဲ့လက္ခဏာဟုတ်ပြီလားဟုတ်ပြီနော်ဒါဆိုရင်ပညာမှာလက္ခဏာဘယ်နှပါရှိနှစ်ပါးရှိပါတယ်ဗျာအဲ့နှစ်ပါးကဘယ်သူနဲ့ဘယ်သူပါလဲအမောင်ပြောက်လေးရောက်တာကိုပြောတာနော်အဲ့လက္ခဏာနှစ်ပါးပညာမှာမရှိလားရှိလားရှိပါတယ်ဘာတွေကိုပိုင်းပြတ်တဲ့တို့အေးမင်းတို့တွေပြုတဲ့ကုသိုလ်တွေကအဖြူကံလဲပါတယ်ကွာအဖြူမဲရောတဲ့ကံတွေလည်းမပါဘူးလားပါလားဘာကြောင့်မို့အဖြူမဲရောတယ်လေကိုသူတော်ကောင်းတို့တွေတတန်ညာလုံးကုသိုလ်ပြုခဲ့တာဒိဋ္ဌိပြုတ်တဲ့ကုသိုလ်တွေပြုခဲ့သလားဒိဋ္ဌိမပြုတ်တဲ့ကုသိုလ်တွေပြုခဲ့သလားဒိဋ္ဌိဆိုတာကအမေကံကုသိုလ်ကအဖြူကံအဲ့ဒီအဖြူမဲရောတဲ့ကံတွေမရှိလားရှိလားဒါဆိုရင်အဖြူကံတတက်ကြီးပဲဖြစ်ပြီးတော့မှနော်အဖြူမဲမရောတဲ့ကံတွေဖြစ်ဖို့အတွက်ပညာဒီကိလေသာကိုမပယ်တတ်ရအောင်လားပယ်တတ်ရမှာလားပယ်တတ်လိုက်တဲ့အခါကျတော့သူတော်ကောင်းတို့ကြီးကိလေသာကိုပယ်တတ်လိုက်တဲ့အခါကျတော့သူတော်ကောင်းတို့တွေမှာညံလန်းမောမရောက်ဘူးလားရောက်သလားဒီပညာထဲမှာစောစောကສူလာတော်တာပါညာညာလန်း၄ညာမပါမလားပါမလားပါညာနေပါလေနာမရူပပရိစ္ဆေဒညာပစ္စယပရိကညာဝိပဒနာညာမေညာဒါဆိုရင်ဒီကုသိုလ်လေးတွေဟာဟုတ်ပြီနော်ဗာလေတော့ကုသိုလ်လေးတွေကုသိုလ်ကမနေ့ကပြောခဲ့တယ်ဗမာမိတွေ့တယ်တဲ့တို့တဏမာမိတွေ့တယ်အကုသိုလ်ကြတော့ဗမာမိတွေ့ဒိဋ္ဌိမှာမူတွေ့တယ်ဒါဆိုရင်ဒိဋ္ဌိနဲ့တဏှာကိုပယ်တတ်လိုက်မယ်ဆိုရင်သူတို့ကောင်တို့အချိုးကျပယ်တတ်လိုက်မယ်ဆိုရင်တော့အဖြူမဲမရောတဲ့ကံတွေမဖြစ်ဘူးလားဖြစ်သွားမှာလားဖြစ်သွားပါပဲကဲဖြစ်သွားမယ်ဆိုသူတို့ကောင်တို့အချင်းချုပ်ပဲဖြစ်ကြည့်ရအောင်အခုတရားစခန်းဝင်လာသည်ယောဂီတွေတရားစခန်းဝင်သလားခန္ဓာ၅ပါးကတရားစခန်းဝင်သလားခန္ဓာ၅ပါးတရားစခန်းဝင်တာပါပဲလို့သူတို့ကောင်တို့ဖြေလိုက်တဲ့ဉာဏ်ထဲမှာဉာဏ်ဗနဉာဏ်ပါနေနန္တရားယုတ်တရားတွေကိုပိုင်းခြားမသိပဲနဲ့ဒီအတန်ထွက်ပါမလားအဲ့ဒီနန္တရားယုတ်တရားတွေရဲ့အကြောင်းကျိုးဆက်ဆက်ပုံကိုမသိပဲနဲ့ကောဒီအတန်ထွက်ပါမလားဖြစ်ပြမမြင်ပါနဲ့လဲဒီအတန်ထွက်ပါမလားမဲ့ညာမကိမ့်မဲ့နဲ့လဲဒီအတန်ထွက်ပါမလားကဲနောက်ထပ်ဆက်ဖြေကြည့်ရအောင်တရားစခန်းဝင်လာသည်ယောဂီတွေတရားစခန်းဝင်သလားယုတ်ဏံကလေးကတရားစခန်းဝင်နေသလားဟုတ်တယ်နော်တရားစခန်းဝင်လာသည်ယောဂီတွေတရားစခန်းဝင်သလားအကြောင်းကျိုးလေးကတရားစခန်းဝင်နေသလားဟုတ်အဲ့ဒါကြတော့သူတို့ကောင်းတော့ဒိဋ္ဌိကိလေသာကိုပယ်တာပြီးသားမဖြစ်ဘူးလားဖြစ်သွားပြီလားဒိဋ္ဌိကိလေသာကိုပယ်တတ်တဲ့ခါကျတော့မပိုင်းပိုင်းဖြတ်လို့လားမပိုင်းဖြတ်လို့လားဒါဆိုရင်ပိုင်းဖြတ်တတ်တဲ့လက္ခဏာဒီဗမာရှိပညာမရှိပြီးမထွန်းလင်းဘူးလားထွန်းလင်းလားသူတို့ကောင်းတော့လာတော့ကအမေမွေးတော့ကဟောအဝိဇ္ဇာအမောင်တို့တွေမလာရောက်လားလာရလားအဝိဇ္ဇာအမောင်တို့တွေလာတော့ကဦးစင်းမေးသမျှကိုမျက်လုံးကြောင်ကြောင်နဲ့မကြည့်ကြဘူးလားအဲညာလေးလက်ပွင့်သွားတဲ့ခါကျတော့ရရဲ့ဝုတ်မပြောရဲ့လားပြောလင်းလားအဲ့ဒါတခြားလားထွညံအောင်လင်းလင်းလို့လားမလင်းလို့လားလင်းလို့ပါဗျာဟုတ်တယ်နော်အဲ့ဒါဆိုသူတော်ကောင်းတို့ရေပညာမှာလက္ခဏာဘယ်နှပါရှိဘာလက္ခဏာဘာလက္ခဏာနဲ့ဘာလက္ခဏာဟောကြည့်စမ်းမက်ကီမှာသူ့ရဲ့အစွမ်းတတ္တိတွေသူတော်ကောင်းတို့တစ်ခုချင်းမသိဘူးလားသိသွားပြီလားသိပါပါ
ကဲတိသွားပြီဆိုရင်အာလုံကမမီကြမလားမမီပါဘူးခင်ဗျာအတမပြောင်းနဲ့လေပညာမှာဗာလက္ခဏာရှိဟုတ်ဝိရိယမှာဗာလက္ခဏာရှိဟုတ်ပြီကဲတတိမှာဗာလက္ခဏာရှိကွာပြောတဲ့အချိန်ကပြည့်ကနီးနေပြီနော်တက်တော့ရိုက်နေရတာဟုတ်ပြီလားမပြောင်းပြည့်စေခြင်းလက္ခဏာတိမ့်စီခြင်းလက္ခဏာအစဉ်တိုင်းဖြည့်အစဉ်တိုင်းဖြည့်နှုတ်မုံဒီဥစဉ်ကနားရောင်တတ်တယ်ဟုတ်ပြီနော်တမာတိမှာဗာလက္ခဏာရှိဥစည်းတတ်တဲ့လက္ခဏာရှိတယ်ဟုတ်ပြီနော်ကဲတိလမှာဗာလက္ခဏာရှိဘာလက္ခဏာအသီးသီးမရှိလားရှိလားဟုတ်ပြီကဲတိလသည်သူလည်းသူရဲ့လက္ခဏာရှိတယ်တမာတိမှာလည်းသူလက္ခဏာရှိတယ်ပညာမှာလည်းသူလက္ခဏာရှိတယ်ဒီလက္ခဏာ၃ခုကိုပေါင်းလိုက်တဲ့အခါကျတော့တော့သူဒီတခြားလားကိလေသာကိုပယ်တတ်တာပဲလားကိလေသာကိုပယ်တတ်တာပါဗျာဟုတ်လားမဟုတ်လားဟုတ်ပါတယ်တိလကကိလေသာမဝင်အောင်ရှောင်တာနဲ့မတူဘူးလားဟုတ်ပါတယ်ဗျာဟောတမာတိကျတော့ကိလေသာအနာရောဂါအနာရောဂါမဖြစ်အောင်လိမ့်စင်းနဲ့မတူဘူးလားဟုတ်ပါတယ်ဗျာဟောပညာသည်ကိလေသာအနာရောဂါကိုလုံးဝပြတ်အောင်တောက်ဆင်းနဲ့မတူဘူးလားဟုတ်ပါတယ်ဒါဆိုရင်ဖရားရဲ့ယောဂဆိုတာနော်ဖရားရဲ့ဆေးတော်ဆိုတာကကိလေသာအလုံးစုံကိုမပယ်တတ်ပေဘူးလားတဲ့ပယ်တတ်ပေးလားရှောင်ပြီးတော့လည်းပယ်တတ်ပေးတယ်နော်ပြီးတော့လိမ့်စေးအဖြစ်လည်းပယ်တတ်ပေးတယ်ပြီးရင်တောက်စေးအဖြစ်လည်းပယ်တတ်ပေးတယ်ဒါဆိုရင်သူ့မှာအစွမ်းတတ္တိတွေကိုစီကိုစီရှိကြတော့လေသူ့ရဲ့အကျိုးအားတော့ဘာပဲတော့ကိလေသာကိုပယ်တတ်တယ်ကိလေသာကိုပယ်တတ်တော့ကိလေသာတခြားလားအကျိုးတရားလားအကြောင်းတရားလားစင်ရဲ့ကြောင်းနေဗါတယ်တော့စင်ရဲ့ကြောင်းနေစင်ရဲ့ကြောင်းနေကိုဒီလိုအချိုးကျပယ်တတ်လိုက်တဲ့ခါကျတော့မကုံဘူးလားကုံသွားပြီလားကုံသွားတဲ့ခါကျတော့သူတော်ကောင်းတို့ရင်အချိုးတစ်မျိုးတည်းမရဘူးလားရလားအချိုးဘယ်နှမျိုးရဘာအချိုးရချမ်းသာတယ်ဗါတယ်တော့အချိုးမရဘူးလားရလားဒါဆိုရင်မက်ကင်ဆိုတာဒီအလုတ်ဘယ်နှလုံးလုံသွားပြီတဲ့တော့နှလုံးတကယ်တမ်းလုံတာတော့တလုံးပဲဟုတ်တယ်နော်ချမ်းသာကကြတော့ तू ဆောင်ပြီးရမရောက်လာရောက်သွားပြီလားကျွဲကူးရေပါသလိုပေါ့ဒါဆိုရင်မက်ကင်ကိုတိပြီလားဒီမက်ကင်ကိုလိုက်နာကျင့်သုံးကြမှာဒီသူတော်ကောင်းတို့တက်တန်းတလျှောက်လုံးလိုက်နာကျင့်သုံးခဲ့သလားဝေလေခိုက်လေကျင့်သုံးရသလားပြီးရင်ထွက်လေခိုက်လေရောမကျင့်သုံးဘူးလားဒါဆိုရင်ဖရာသာသနာသာသနာဆိုတာဒီတက်တန်းအားဖြင့်ပြောလို့တာနှစ်ပေါင်း 2,000 ကျော်တကယ်တမ်းကိုလိုက်နာကျင့်သုံးရမှာကဝေလေအခိုက်ထွက်လေအခိုက်အကြာကြီးလားခဏလေးပဲလားအဲ့ဒီခဏလေးကိုလွှဲချော်လိုက်မယ်ဆိုသူတော်ကောင်းတို့ဆင်းရဲကြမလားချမ်းသာကြမလားဆင်းရဲပါဘူးဒါဆိုရင်မက်ကင်လမ်းပေါ်ရှောက်ကြမလားကိလေသာလမ်းပေါ်ရှောက်ကြမလားဒါဆိုရင်ကိလေသာလမ်းကိုတော့ကိလေသာလမ်းပေါ်မရောက်ဖို့အတွက်မက်ကင်လမ်းကိုရှောက်ဖို့အတွက်မာဝခဏံဝိဒါဒေထခဏတိတာဟိသောစရေအပတိဝယမိယာထခနောဝပတိပါတိတောဘွန်တော်ယဟရှင်လူမြည်သူမဆိုးအိုလူအပေါင်းသူတော်ကောင်းတို့ခဏံဗုဒ္ဓဘာဒဒုံလဘဟုကြုံရပီတောင်းဤကဲ့သို့သောအခွင့်ကောင်းကြီးကိုမာဝိဒါဒေထလောကီကိစ္စအဝါဝါကြောင့်နှိစပုံသေးမချွမလွဲကြစေကုန်လင်ဟိယုတ်တံကြောင်းကြောင်းကြာကြာတတိယအောင်နှိစပုံသေးတိုက်တွန်းသင့်ပေ၏ခနာတီတာအခွင့်ကောင်းကိုကောင်းမှန်ပတိတတိမမူကျော်လွန်၍သွားသူတို့သည်တောစရေသာသနာပါအခါကြလျင်အပါယာဘေးတွင်မြည်ရေးကြောင့်ပူဆွေး၍နေကြလီကုန်၏အပတိမယအဖုတရားသူတို့ကိုဝါယမေယာထအခွင့်ကောင်းစေအကုန်လွဲ၍အမြဲကြိုးစားလိုက်ကြကုန်လောဝတ်တုံမာကံတရဏဂုံတီလာဆုံးဖြင့်ကုံလုံးပြေဝါခွင့်ကောင်းရာ၍ဗုဒ္ဓအာကိုမြင်တင်သူတော်စင်တို့မှာခနောဘဝဆက်ဆက်ကြုံမှုခဲ့သည့်တသက်တခါကြုံလာပြီတောင်းဤကဲ့သို့သောအခွင့်ကောင်းကြီးသည်ပฏิပါတိတော်မင်းလောင်းရှင်နာယထာစိုက်သို့ကြုံကြိုက်တေချာရောက်ရှိလေပြီတကား